ရဏတရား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 ရဏတရ
ကုသကံစေရနာတ္တပညာဝိရိယတို့ကြောင့်မိမိတို့လိုရှိရာမြတ်လို့ရာတောင့်တရာဒီသောနိဗ္ဗာန်လို့၎င်းဒုက္ခခံတဲ့ချုပ်ပြဲနေရာဒီသောနိဗ္ဗာန်လို့၎င်းသံဃာယာကိလေသာဘုဒ္ဓအလောင်းတတ်တို့၏ကိယကောင်းရာချောင်းရာငြိယာသိယာဒီသောနိဗ္ဗာန်တို့ယနေ့ယခုမြင့်မြတ်တော်ပြည့်လို့အာထုံစေဖြစ်သောဒါနသီလစေရနာကံဟိတောဥပဒနာဉာဏ်သည်လေးမြတ်စွာမိညာတို့ကျေးဇူးပြု၍နိဗ္ဗာန်သို့မြတ်မောပြုနိုင်ကြတဲ့ကိုကြည်ကြပါစေ
사사마노티 대카브라함 나사자미 이담메봉년 아타와케년 아와와도 이담메디란 메카프라니야나타 이세야호두 이단 봉야바단 따바따다다 예마 기위단 미미안다코 사사마노비 소로야냐돌레 에카브라함 대미라도 성탱자도 대가고도미야고 나사사미 마소로바페야 티드레네나비야비야당가여레나아구야시마토마니아두다가와 아테나 타마나가타 인가시바니비도노무도기라로미야고 다루탄강과사비자비웨 아바마네나마미메오마보마사도다니디아제다마레타부디고가이동도아비비자마고노세야마사야마 ยาวัยมิสามิตรยาเป็นเช่นเช่นดาวมันตั้งอยู่เนี่ยสวามีอาคุรมีกี่รันซาบัวส่งกุบาโตบุรุษอายุมีอาลุงเล่าชิมอบีนโมตัสสะตุนิยิโสปยาชิกุบรอยยาวัยสยามสุนโมตัสสะตะวะโต Namo Tassa Namo Tassa Arahato Arahato Namo Tassa Namo Tassa Arahato Namo Tassa Arahato ทุกข์ขันธ์รูปได้เป็นธาตุเนาะธรรมะตะมุฏฐะตะติสสาเลเจตมันเสกโกเลเมกะยียอกองยีมายะงาเรมะจุ้ยเจ็บแม่มันมีโกรอไรโทเรติราหุตัตตะเนาะธัตตะมะโกวาตองโนชาวสุออลันโยเย ยันโตมะเชตริยะธรรมสัจจิเอเตยะโกโกบาลีติตองรามุโตอะตุญะสวะพะยาโกโรเมติยาอะหังติสสะลิยะติตัยด้วยติยะอาโตอะตุโลกิณัมโมทุกขะติสสาอิกะตะอิ นามาตะติจิเมชยะนุดาโตญันโตยะมุอัญญีกะรุภาระวะปะนามะติอุจจวนะนาชะโกไหญะสวาปะยาธรรมิสามะริตะโพธิธรรมิมะปริยะอุสวากุมโล เสวาโนเตียโนเมกุลกังตังเกสามะกะตะเลยอกปะระตะเลยอกชะโตเตียตังกะโลชินตุเมกุลเนตะกะวะหา
ตุนาตุเมปะติตังโกยะนิยะเกตะโมเตตะโมเตติตังฆะโรโทตะฆะโรติจิญะบังโกกะระกังอาตริยะตะเกตะตังเจตะเนวะกะยะนิจังสมะตุเมปะติโยปุจจะโกสยามิจินุศีโตกะระกังอาตริยะกะนะปะริจะตุมะตะยะโก เจตนาญาติตานิตานะมะมะโลเพียงเวบันต้องรับเตียผู้รอดีโหหอบอยู่ใจต้องรู้กันแล้วเจตนาเสียกรรมบันดีจะมุขเสียก็ไม่ได้ก็แล้ววาสนาของเจตนาญาติอุปัตติติโร เอเสยโยเนอองทันโยมะโกปะตะนะตะมัยตะโกดิเสมุติงาจาวโดยุตัยอุราจะเวยะนิระกะไนกะมะกะอุตระกะโกโกเพียงเตยะจีเอเมียนเสเนตะจุยตอระมุโดจิตุชินวะนะตังจังโนมุโกโตยะตะอุจองเสียโรชินะกะระกอง เสียผู้ใดจิตตถาฤทธิ์เสียตัวเนี่ยเสียหัวเนี่ยเสียอโลโลกุจะอ๋ออินญาณธรรมะธรรมยิตาติปฏิบัติธรรมเราจะอยู่เสร็จได้เนี่ยว่าเราดีรอดีวนาเมโยเนโยโจมังคุจุกาชิโกก็ไล่ไป ญาติญาติธรรมะยังนานญาติโยมบ้านนี้ตะกวะเสียดีเจตุเจ้าบ้านของเราจิตรโรตะโกรณนาโรผู้ภิกขุในยุคทุกข์มันผู้ช่วยสิขุผู้ซอผู้ญาณมาแล้วก็เลยเนี่ยอิริยาบถขันธ์ 5สิขุนิกเนนะมาอิริยาบถขันธ์นี้ทุกข์ก็ถึงต่อลายาจิตมาแล้วเว้ยญาติโยมญาติเจ้าโรญาติคนนี้บาสาวนองผู้ที่แล้วเนาะ ญาติโยมญาติคุณญาติโยมจารย์ก็รำมุกะเนี่ยตวินีวิธรรมาธรรมคันธ์บ่าวศีลตองนี่รำมุกะเนี่ยพยาบาลชีวิตแล้วพยาตารตังกะโรชีญะรุติ6เจตนะตะไหลนาลีเตวิเยเนี่ยเตียวเตซองนี่รำมุกะจะบานี้ตังกะโรชีญะนี่เตซองนารำมุกะเนี่ยวิกะปาณีรานิโกภิ จิตรเจ้าก็มาปาณิยมุขเสียรอมยาดีดีปาณิโดริโกลีลาพี่รอปาณิโดริโกหญีไนดีญามาลิกาจิตอารมณ์ตัยละนิมมังนาเนี่ยเนี่ยญามาญาณญาณโหจาตอรังเกบาดีโทเกดโหจาตอรังเกได้ตินาเซญะโกนากัมมะตะมิตะญะอาภิญะนิเตียวะยิตวายอกพี่รอ ยาวิญญาณโตยานาจะเนี่ยชินูยอกตรเนี่ยก้องโตอ่ะตะเสญญาณเนี่ยหอบบอลโตยายามาตะเลต้องจองญาณโรญาณเนี่ยอตันโตญาณโรญาณเนี่ยญาณโรรู้ดิเสียโรพยาปูชาอิจินาสิโมจายาติติเดพยาฤทธิ์โตยขอเนี่ยดีรามุปะพยาพยาฤทธิ์โตยเยวะเนี่ยก็พ้องญาณเนี่ยดีรามุปะพยา พระญาติโยมญาติโยมเนี่ยต้องมาขอลงเพียงแต่ว่ามันก็ตัวต่อปริจจสมุปบาติสาธิณาเสียงเจ้าของหมอนุญาณได้พี่รอญาณญาณเนี่ยมาบ้องตัวของหมอมาแล้วเวขันธาชิญญะนี้ได้ไกลพี่อิเดียวเนี่ยมาไม่ใกล้ใกล้ของนี้บางคนมีในญาณมาสิไม่ใกล้ของเนี่ยบางคนมีในญาณมาสิก็ต้อง ยิฏฐาสิริงาฉีกะตาวะจายามาติริโตจังเสียโรมยาจิตีละกุตมาติโกปัญญาโกปริยะโกปริภาโกปริวะตะโกโลโกภิญญาชาญะกะตัตตะมัสสะอิญโญติขะเนปิยะวังสุเยไตกะกัมโมติมัสสะโรอัตติกะสิระวะสะโก
ကမ္ဘာတော်မောကမိဇာယမဘေကောတိက္ခာကမောတိယသမာဓိပညာတိက္ခာတုံကိုကြည်တော်မူကိုခရုဇာယီကြောင့်ကြောင့်ကြံရလို့ရာတိပြည့်စေမဆာရောကုနေတယ်ငယ်ကိုပဲထမြင်ပြည့်ညာပြညာအတော်တော်မူခဲ့တော်အတိတ်ကစိရဝါစေကောဈာနာတသူရှင်နေလို့ ဘေဟုနိုင်လေခြင်းသိဆွေလုံးရဲ့မနိုင်မခနိုင်အောင်ဆွနိုင်တဲ့ကစံပြတော်ဝတော်မူခဲ့တော်မောကောင်းကြီးကာယမှာဘေကောမောကောင်းကြီးအဘယ်ကိုဝတ်တိတိတော်မူခဲ့တော်ခေတော်အကမှာပဏိပြအနန္တဂိုင်းဝိတိလူရှင်းဆရာတော်မရကြည့်သည်မေရှင်မောကောင်းကြီးကတစ်ဆင့်ပြန်၍ ธรรมโมตุอาจิโนยมุเวนโลกุปาโดมะเตมะโชยะอะเทโกสามารมุบาติตรีปาหาโตมุโกอะตโบตะกะมะเตมะซองยะอะเทิงจองโกเกรอมุเลฮะตุตุงกาลูตะกาจิญโญมะซองไหนเนี่ยเฮะตะบีรังเกโตชินตะไมวินเซโร ရှင်သူမြတ်ကြီးဘုရားအာမင်ပါဘုရားအာမင်ပါဘုရားအာမင်ရောက်ဒီပေါ်ကတော့ကာရဝတ္တရားစိတ်မထားရွှေချမ်းသာသောဒီအပေါင်းဖြင့်ချမ်းသာသောတည့်တဲ့သာသာလေးနေထိုင်ပြီးတရားတော်ကိုယူသည်စွာဖြင့်နာကြမနိုင်ရပါနဲ့ ဒီနေ့သာသနာတော်နေ့2583ခုနှစ်ကောဇာတကတိ1983ခုနှစ်တော်သရဉ်လပြီးတော့ဒီနေ့ခွန်ရယ်ဘဝတော်ကတိနေ့2019ခုနှစ်ဒီနေ့စက်တင်ဘာလ20ရက်ရဟန္တာဒီတာကြီးအင်းစိန်မြို့နဲ့အောင်စမ်းမြို့စင်မြို့ရက်ပဲ ဘုဘဝတနာပြည်သူလည်းလုံလောက်တဲ့ပြန်ပွားရေးအဖို့ကောင်းပါ84ခုနှစ်တရားတော်ကြောင့်လည်းညနေ2:00ကျင်းမှာတော့တရား84ခြင်းမြောက်တော်တဲ့လိုက်တရား84ခြင်းမှာမိုးဘုဘဝတနာ15ရက်ပြီးတော့တေချူအပြားတော်လိုပဲဒီမှာရောင်းရည်ရည်မှာကြွရောက်ဒီတရားဝင်တရားထုတ်ပြန်လာကြတဲ့ဒါကတော့ရှင်မြတ်များတွေကဘာနာမောင်များ အာလုံးသောကိတ္တကံမှာပေါင်းပြီးတော့ပေါင်းမှုဘဝသန္တနာကလည်းပဲသိတဲ့ကျုံ့ဆုံးမကြတဲ့မြောင်းမောင်ဆောင်မြောင်းဒီကမ္မမှာမျက်ရှိရသည့်အာလောကအရင်ကဤတရားစကံပွားကြီးကယနေ့ညပြန်လဲဆုံးခဲ့တဲ့အချိန်ခါမှာဖြင့်အာလုံးသောမြောင်းမောင်ဆောင်မြောင်းဒီကမ္မမှာပေါင်းလို့ကိုကျေးဇူးဆောက်လို့မေတ္တာစေနာနဲ့ ဣဓမ္မတေဆင်းဆောင်ရလာကြကြကယောဂညဒီနေ့ဒီနေ့ရောက်ပါပါဘုရားဒီရစကံမတည့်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 ကဘုရားငါးရချင်းတော်ဟုတ်လားဒီတော့ငါးရမှာဒီနေ့ညသင်္ကအစမှာဖြစ်ပြီးတော့ကြောင်းဘုရားလားရှင်ဥသောပရိသတ်ဘုရားမေတ္တာကိုပို့ပြီးတော့ဟုတ်လားအာလုံးစကံကြီးတော်လိုက်ကြပါတော့ကဲအာလုံးဒီမြတ်ကြီးမေတ္တာပို့လိုက်ကြအောင် มูลนิยาชินยะคาโหนาติจินจิมาสิมูลนิยาชินยะคาโหนาติจินจิมาสิเกสานะโกเอติโมอสุญญังติชิมาสิเกสานะโกเอติโม အရှင်ဉာဏ်ရှင်ရှင်းပါစေ။ဒေဝတော်အဖို့ဘွား
ဒီတရားတွေကဘုရားတို့ဟောတဲ့တရားတွေမဟုတ်တော့
ညက်စွာဘုရားဟောတဲ့တရားဘယ်လိုရတဲ့တရားလဲညက်စွာဘုရားဟောတဲ့တရားဒီကိုစုစုတစ်ဆင့်တစ်ဆင့်တစ်ဆင့်တဲ့သေဆောင်သာပြီးတော့ရောမြေဖျားမရှိတာနှစ်ပေါင်း1960ရာ60နဲ့3နှစ်ရှိတော်နေပဲယနေ့တိုင်ဝိဇ္ဇာပေါ်တလုံးတော့မပေါ်မပြောင်းထင်းထင်းထားနေတာဘုန်းကြီးတို့မြန်မာနိုင်ငံမှာပဲဗျာနော် ဘုရားဟောတဲ့တရားကိုဝိဇ္ဇာပေါ်တလုံးပြီးတော့မပြောင်းထင်းထားနေတာဘယ်နိုင်ငံလဲမှန်ပါဗျာအဲ့ဒီလိုမြန်မာနိုင်ငံကအစကဒီတရားကိုမရောက်ပါဘူးနော်မြန်မာနိုင်ငံမရောက်ဘူးနော်ဝိညာဉ်ဘုရားဝိညာဉ်ကဘယ်မှာဝင်လဲဣန္ဒိယဣန္ဒိယမြန်မာနိုင်ငံကိုတိုက်ရိုက်ရောက်တာကဟောရွှေလုံးဘုရားကဆန်တော်ကြီးပဲ အိန္ဒိယနေလို့မင်းတို့မင်းရတိုက်ရိုက်တခုကမိကကြီးတော်တွေပြင်လာတဲ့ဆံတော်တိုက်ရိုက်ရောက်တာကဟာလားတိုက်ရိုက်ရောရှင်ဘုရားကြီးရဲ့မှာရှိတဲ့ဆံတော်တွေပေါ့နော်တိုက်ရိုက်ရောက်တာနော်တို့ကောင်ညက်သွားတဲ့ဆံတော်တွေရောက်တယ်တရားတွေမရောက်ဘူးရောက်လားရောက်ပါဘူးနန္ဒာတွေမရောက်သေးဘူးနော်ဆံတော်တစ်စုပဲရောက်နေတယ်ဒါကိုအဲ့ဆံတော်ကိုရှင်ဘုရားကြီးတည်ထားတာမဟုတ်လားဗျာဟောကပ္ပမှာပထမဦးဆုံး ဘုရားကိုဖွင့်ပြရတဲ့လူသားကမြန်မာနိုင်ငံသားဘယ်လိုလဲမြန်မာနိုင်ငံသားရက်စွာနဲ့ဆံတော်ကိုပထမဆုံးရတာကမြန်မာနိုင်ငံသားဇေဒီတေဖို့ရတာမြန်မာနိုင်ငံဟုတ်ပြီနော်အဲ့လိုဆိုမြန်မာနိုင်ငံဟာတာသနာမှာနံပါတ်1ကနေဖြစ်ပါတယ်ဟုတ်ပြီလားဒို့တော်လည်းပဲဘုရားပိုင်းနေပါဆံနေတဲ့အချိန်မြန်မာနိုင်ငံကဒီအဆုံးအမလေးရောက်နေဘူးဗျာအဲ့တော့ဘုရားပွင့်ပြီးတော့နော် ဒီမှာသောကမင်းကြီးလို့လက်ထက်တကယ်အန္တရာယ်ပြည့်ပြည့်ဉာဏ်စားပြီးနေပေါင်းပြင်းရတဲ့၃၀လောက်ကြတော့မှဒီမှာသောကမင်းကြီးပေါ်လာတယ်အဲ့ဒီပေါ်လာတော့မှယေရမောရှိတော်လေးမောင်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 ယေရမ
ဖြစ်ပြီလားဗျာလို့မေးတယ်တကယ်တော့မင်းမရှိဘူးတဲ့နော်ဒီတော့မဆင်းဆောင်လို့ရောဒီတော့မဆင်းဆောင်လို့ဒီတော့မဆင်းဆောင်လို့အဲ့ဒါသူထားတာတကဘာလုံးမှာဘုရားဘာသာနိုင်ငံနေထဲမှာလက်ညှိုးဆုံမလွဲဘူးအခုကိုယ်စိုင်းနိုင်ငံတွေဖြစ်နေတဲ့အာဖဂန်တို့ပါကစ္စတန်တို့မှာသွားကြည့်လက်ညှိုးဆုံမလွဲဘူးဒီတော့မဆင်းဆောင်မင်းကြီးအခုလိုပေါ့နော်မြန်မာနိုင်ငံမှာမရှိပါနဲ့ဗျာနော် အဲ့လောက်ကြောက်သာသနာကြီးရဲ့မင်းကြီးဟာသူကနေမင်းကြီးသာသနာဒါယကဖြစ်ပြီးမဖြစ်ဘူးတဲ့ဒါကတော့မင်းကြီးမဖြစ်ဘူးဟာတို့ဘာကြောင့်မဖြစ်လဲဗျာတဲ့သာသနာဒါယကချုပ်ကဆိုတာကိုယ်ရင်မှမူဖွားတဲ့သားကိုတော့ဘုလောင်သမီးကိုလည်းကောင်းသုံးဖို့ကိန်းကြီးမှာဆိုတော့မွေးဖွားတဲ့သားကိုလောင်သမီးကိုလည်းကောင်းသာသနာတော်အတွင်းကိုကြည့်ကြပြည့်ကြဆောင်းရင်းသွားပြည့်တော့ကြည့်ရောက်မှတိုင်းသာသနာဒါယကသာသ
ဒီလိုဘာလို့လဲရှင်ရင်းကြီးရှင်သူတိန်တာရှင်ရင်းဖြစ်ပါเนาะသူတိန်ရှင်ရင်းဖြစ်တဲ့သားကိုသာနာတဲ့ဘာဖြစ်လဲဒီမိုက်တာဒီဘလောက်ချီကျူးလေးစားကြကောင်းတဲ့ဘင်းကြီးလေဖုန်းကြီးတို့အားလုံးဒီကောင်မောင်မလေးမိတယ်ပါကိုရှင်းစားကြည့်ကျန်သူသားမိတွေဝေထမ်းမရှိဘူးလားရှိပါဘူးဘုရင်ဖြစ်ချင်တာဘုရင်ဖြစ်စေချင်တာဘုရားပြောနေကြ มามาโยมมามาโยมอืมตุรุเปกตุรุเลยโยมเนี่ยตุรุเลยโยมเนี่ยโอ้จิตติเนี่ยจริงๆเนี่ยดาวตุรุเลยโยมอ่ะจะเยอะกว่าโยมอ๋อพูดถึงตะบาวะฮะพุ่นเนี่ยต้องไปชี้ทุรุยะแล้วไม่ชี้มึงชี้กูดีๆเลยโยมเนี่ยเอ๊ะชี้มึงชี้เนี่ยถ้าว่านี่เอ๊ะ เอมี่ยาเอมี่เมตตาสกามาเปียวอยู่เลยบ่รู้มีตัวละเจ้าเนี่ยเลยนะชิมุยขึ้นมาซุโลกูสกามาเปียวอยู่เลยเล้ไล่ฉินซ่าละมะลีอะล้อมเนี่ยเนาะตะบ้าตั่วนี่ชิมุยขึ้นมาซุโลกูไม่เปียวอยู่เลยเนี่ยเนาะกูเนี่ยเมยเลยอยากกูเมยตูตา အလောင်းတော်နဲ့တော့လေတခြားစီဟဲ့လားအေးဖေတို့
ဒီတော့မလဲဟိုစကားပြောပြီးရှင်မင်းဖြစ်တော့သာနိဒရာရရဲ့ကိုဘွားပါရှင်မင်းဖြစ်တယ်အနည်းနဲ့70ထိုင်တာဘာလို့လဲ70အနည်း70ရရပါအမလီအနည်း70ရရပါမကောင်းဘူးလေနာအနည်း70ဟာရှင်မင်းစီတဲ့ခံစားရတာနဲ့အနည်း70ကိုရဲခံရတယ် ရှင်းနာမှာဒါမှမဟုတ်ဟဲ့ဒါကိုမြင်နေတာဒါနိဒရာနေရတော့အမလီလေးလေးအနည်းငယ်ဆိုင်ဟာရှင်မင်းဖြစ်တာအနည်း70ကြီးငရဲကြတယ်အမလီကိုလေးပေါ့ပြီးရှင်မင်းဖြစ်ရင်အဲ့လိုပဲကြောင်းမယ်ဆိုတော့ကဲဒါကတော့မြင်ရင်ကိုအမတန်မကြောက်ဘူးလားကြောက်ပါဘူးဗျာဟုတ်တော့ရှင်မင်းကိုမပြောင်းစကားကိုမပြောပဲနေတယ်ငယ်ငယ်လေးကြီးကစကားကိုမပြောပဲနေတာအဲ့တော့မင်းကြီးကဟာခမဲတော်ကြီးအလိုဆန်းနေတဲ့ငါ
ဒီကစိတ်တွေအရောကစဉ်းစားကြည့်အဲ့ဒီလိုမျိုးဒီခံနိုင်မှာမဟုတ်ဘူးဝိသိတ်ပုံနဲ့ထိုင်တာကိုမပြောပါနဲ့ဗျာခဏလေးတဏှာရောက်ရခိုင်တဲ့တော့ဘိုးဘက်ကြောင့်မရဒီဘက်ရှိလိုက်ရတယ်ဟိုမှာပြည့်တဲ့ပြည့်စင်တဲ့ထိုင်တာကိုတော့ချဲ့တော့ပြောနေပြီးလေလားဘာဖြစ်မှာသူ့လို့တော့မတကာတကာမှာတို့နေကြတော့လဲလိုက်ခြင်းလေဟိုမှာခိုင်ရမှာဘာဖြစ်လို့လဲကြောက်လို့ကြောက်လို့ကြောက်လို့အတိတ်ပဲလားဟုတ်လားအဲကြောင့်ဟုတ်လားဘုန်းကြီးတို့ဒကာတော်မနေနော်ကိုမွေးထားတဲ့သားကိုဟုတ်လားဘုန်းကြီးဖြစ်စေခြင်းလားရှင်ကြီးဖြစ်စေခြင်းလားဆိုတော့ဘာပြောလဲဘုန်းကြီးဖြစ်စေတယ်ပြောလို့ဒီပရာကျေကျေတော့မပြောဘူးဟဲ့ဟဲ့တော့ကျန်တဲ့လူတွေကမပြောဘူးမပြောတဲ့လူတွေကသားကိုဘာဖြစ်ခြင်းလဲသဘောလဲဟောအမိစေတော့ခံအောင်ပါအမလေးလေးတော့ချစ်တာမဟုတ်ဘူးနှစ်တာဗျာရှင်းရှင်းရတာဒီလိုကတော့ကမင်းကြီးอ่ะနေတာမဟုတ်ဘူးဘယ်တော့ဒီအာနာစက်ပြတ်နေကြတာကောင်းဝင်ကိုပြန်နေတဲ့ငှက်တယုဒနာချိန်စက်ကြံနေကြလာမှုဥတ္တရာရေးတဲ့ရှိတဲ့ငါချိန်စက်ကြံနေလာမှုဥတ္တရာအထက်တယုဒနာအောက်ယုဒနာအဲ့တော့အာနာစက်ပြတ်နေရှင်မင်းကြီးနော်နည်းနည်းတော့ဘုန်းကမဟုတ်တော့အဲ့တော့သားနဲ့သမီးကိုဘာလို့လဲသံဃာတင်းကိုသုံးသက်ရဲ့သားတော့အရှင်မင်းသားနဲ့သူပြောသင်္ကမိတ်ကြနော်တခါရင်ရဟန္တာဖြစ်ပုံရတာဘာဖြစ်သွားလဲရဟန္တာဖြစ်တော့မှကိုယ်တိုင်ကိုယ်တိုင်ကသာသနာပြုတဲ့ခါမှာသားတော်နဲ့သမီးတော်ကိုတိဟုသုံးကိုသာသနာပြုဆိုတယ်ရှင်သားတော်ရေးတကယ်တိဟုသုံးသာသနာပြုကောင်းကွက်ဒီလိုမှသားတော်အရှင်မြတ်ကကောင်းငြိမ်းနေပြီးတော့တိဟုသုံးကိုကြွအဲ့ဒီချိန်မှာတိဟုကြွတဲ့တခါတော့ဘီလူးတယ်မဲနဲ့ပေါ်တဲ့အချိန်ခါပေါ့နော်အဲ့တော့ဗာပြောဆုံးကြွတော့မှသူကမေတ္တိတောင်းဆိုတာကပထမဦးဆုံးဒေဝနာပိဋကတ်ရှင်မြင်းကြီးနဲ့အရှင်မေတ္တာကိုတွေ့တဲ့တောင်းများအခုစီလေးနေတာမှရှိပါတယ်ရောက်တဲ့ကကြီးညိုရပါတယ်နော်အဲ့တော့ဗာဟိုကဒေဝနာပိဋကတ်ရှင်မြင်းကလည်းသူကမနေ့ပိုးလင်းလာတဲ့လေးနဲ့ပြကြိုက်ပြီးတော့တော်တဲ့တောင်းနဲ့မှသားခွန်ပြစ်တာအဲ့ဝါဒနာပါတော်ကိုတော်လိုက်တာပေါ့နော်အဲ့တော့အဲ့မေဒီတောင်းနဲ့ရောက်ဘူးရောက်ပါတယ်။သားတော်မပြုတ်ချိန်ရတာချိန်ရတာပြည့်တော်နဲ့ပြည့်လိုက်ဟိုသားတော်နေတော့ဒီတော့မှဟိုတောင်ထက်ကနေပြီးတော့အရှင်မေတ္တာရရတယ်ဟေးသိစ္စာလာအောင်ဆိုတော့သူ့ရဲ့မြင်တယ်ဘယ်လိုမှမသိဘူး။လက်ခေါ်လိုက်တော့လက်ရှင်မြင်လဲလက်ပါဒီတော့မှပဲလာကြအောင်ဆိုတော့မှတောင်ထက်ပြက်သွားတယ်။အဲ့တော့မှရှင်မြင်နဲ့ကိုယ်နဲ့ရဟန္တာကြီးနဲ့ရှင်မေတ္တာနဲ့ပြည့်တော်မှတရားဟောလိုက်တော့ဘုရားဘာသာဖြစ်တော့အဲ့ဒီအစားပြီးဒီလိုကျိုးတစ်ကျိုးလုံးအကုန်ဘုရားဘာသာလို့ဖြစ်ကုန်တာဗျာနော်ဘယ်တော့ဒီဘုရားဘာသာဖြစ်လဲဆိုရင်အဲ့ဒီဟုတ်ခက်ကဆိုရင်ကောင်းငင်နေတော့မထူးတော့အောင်ဇန်ဉာဏ်သာကြီးကောင်းငင်ဉာဏ်သာကြီးဇန်ရတဲ့ပုံကိုအများကြီးဖြစ်တယ်လို့ဒီလိုစာပေမှာဆရာလာပါမယ်နော်အဲ့တော့ဖြစ်အောင်သာသနာပြုသူရဲ့သာသနာကြီးဆုံးကတယ်သရုပ်သာဃာနာပြည့်တဲ့ဒီပေါ်ပါအဲ့တော့ကြောင့်ဖုံးကတယ်အဲ့ဒီအချိန်ခါမှာဘုလိုမြန်မာနိုင်ငံကပကံခေပကံခေအလောထားမတိုင်ဘုလိုတကားမလို့ဘာကိုဝယ်ရတယ်ဘုရားဇံပြာနေတဲ့အချိန်မှာတရားအီးကိုဝယ်ရတာမြန်မာနိုင်ငံကအဲ့ဒီလိုနော်နောက်မှအဲ့ဒီအရည်တော့သာသနာပြုကိုယ်နဲ့ကိုယ်ထာနာသာသနာပြုဥဒရာမင်းတော်နာမကြီးတို့ဘုလိုတကားမလို့သထုံရောက်လာတယ်သူ့နာဘုံကြီးလေယောဂီတို့မနေ့ပိုင်းဝိရဇ္ဇင်ကိုတရားထားမိတယ်။
Tuna bumi gandawa na tomogra baidika. Pita sene me dawa na jama sara matiriyo. Tuna bumi tachomuni. Tona mati utra matiru laya wa jama sara tobu yoda. Aima biluri. Malok tongnya ne sunye. Kuda tuna bumi soda kata biluri amatana tongnya. Eri biluri okana mago bado to malok dihaya saumiro turo niya. มนุษย์เนี่ยอยู่ล่ะอเมียเนี่ยพุทธศาสนาพญาเนี่ยชั้นอยู่ริมมาเนี่ยชั้นได้อยู่เนี่ยมนุษย์เนี่ยเพิ่นได้บวชล่ะเอ้อล่ะก็บีรู้นี่นินาญาที่ไถ่มาเนาะเอ้อล่ะจบตัวมันได้ไปมันได้ไปอยู่เนี่ยนะตุนะภูมิกันตวะนะต้องลงตระไม่ดีกาปิสาเพิ่นได้ไม่ตวะนะธรรมสาระไม่ดีโยตุนะภูมิมาธรรมสาระตัวอยู่ปิ๊ดอกอ้ายมาชวนแน่นี่หมดยะเนาะปฐมาอุ้งเมียนมาเนี่ย ไอ้ตุนะบงมีตะท้องบ่เนาะอะกุตุนะบงมีอยู่ลุนี่จักแท้ท่านอย่างเนี่ยตรุหาตุนะบงมีญาติเนี่ยก็ทรงว่าตุนะบงมีเนาะผู้เป็นเนี่ยเนี่ยตุนะบงมีสอมาတော့ดีเจเนี่ยมีลุหมู่ขอเดี๋ยวเนี่ยตัวอยู่ซะสิอุเนติจักไม่มีหมู่เยอะดาบเนาะแล้วพุทธเจ้าเนี่ยมาเรียกว่าตะท้องมาตุนะบงมีอ่อท้าได้เนี่ยดิโลเยอะจักอุดิเกตตะนะบงมีโลกมาสรณะลงถึงว่าสีมาเลยเว้ยสรณะนี่ลุลุนี่จัก ตัวน่ะบงเนี่ยปัดเสร็จแล้วอัญญบวชเนี่ยโอ้ไปถามแล้วเอริยะนี่ภิโรมาพุทธิโรละเมมะเนี่ยมาตะทุ่มมาตาธนาปิ๊ดเสียนเนี่ยตอกดิคงว่าบะกันมาอี้จีฮู้กวนเนี่ยล่ะมุล่ะภิโรมาอะเสียนธรรมดาติโซเลยเสียนน่ะอัญญะจีโอ้บะกันมีย่อมมาก็มาเสียนน่ะเนี่ยล่ะคุณอนอธรรมนี้เนี่ยตึกงามาติล่ะฮ้อเลยแต่ถ้าจารย์ว่าตะคานะมาก็อี้จีก็อกုံลงหลุถั่วสินีจงนี้ๆลงคั่น อาจารย์ยามานี่ก็ชื่อไม่อมีมณีไหนก็บาดิแหละฝัดดีล่ะพุ่นนี่ก็ออกดีออกดอดีออกก็พุ่นนี่ก็เออเอาไปรู้เบลอดีออกมาบ่ล่ะที่อะไรแหละโอ้ก็ตะไยโนเบลอออกก็ดิฝัดดีอ่ะชื่อไม่เนี่ยอาเมเดเวเลยเนี่ยบ่เอริออกดอมาอี้จีเนี่ยบาลุแลสอตูโนมาอัตตปัญญาดิบาล่ะเนี่ยคันตุเบลีโนสินจีโนเมญจีโนลั่นโตอัตตปัญญาดิบาล่ะแล้วเนาะ ไอ้อัตตปัญญาเนี่ยญาณนี่ก็ออกไปมาตัวนี้ใช้ได้ลูกดูนี่တော့အခုမြန်မာနိုင်ငံမှာအဲ့ဒီအမွေတက်ပြီးအောက်ပိုင်းမှာမြန်မာနိုင်ငံအောက်ပိုင်းကျန်နေတယ်လို့ဆိုတာဒီလိုယူဆတယ်အဲ့ဒီယူဆတယ်အဲ့ဒါကဟောအရေးကြီးတဲ့အမွေတက်ပေါ့เนาะတန်ကြရမန္တရအယူဆတယ်ခေါ်တယ်ဗါတယ်လေတန်ကြရမန္တရကြတဲ့ဟိုဘေးလို့လက်ခတ်ကိုတိုက်ကိုဓာတ်စင်ကိုဘာလို့များလို့ဆိုတာကြအဲ့ဒီအရေးကြီးတဲ့အယ
ဒီနေ့ကျွန်တော်တို့ဘုရားသခင်ပြည့်နေတာနော်ဝိပဿနာမှာအားထုတ်တယ်မှာရေးရတာတရားတရားမလိုဘူးနော်ပါပါဘုရားဘာသာမှန်ကံရဲ့အကျိုးပေးကိုမယုံဝမှာလားယုံဝမှာလားကမ္မတက္ကရာတမ္မာဒိဋ္ဌိညာလေဒီတော့လိုက်ဆိုဘုရားဘာသာဝင်အစကမ္မတက္ကရာတမ္မာဒိဋ္ဌိကဘုရားဘာသာဝင်အစကမ္မတက္ကရာတမ္မာဒိဋ္ဌိကသူကြီးကြောင့်ဘုရားဘာသာဝင်အစကမ္မတက္ကရာတမ္မာဒိဋ္ဌိကကမ္မတက္ကရာတမ္မာဒိဋ္ဌိညာပြောပြီးတော့အမြင်နဲ့ဘုရားပရိသတ်ဘုရားမင်းတော်ပြင်တယ်နော်မြန်မာလိုပြောတော့ကံနဲ့အကျိုးပေးကိုဘာလို့ကံကသုံးမျိုးရှိတယ်မဟုတ်လားကံနဲ့ညွှန်လဲ ဘာဒီလည်းဆိုရင်ကာယေကံယေဝစီကံယေမနောကံယေဘုသူ့ပါရှိတာမိုးလင်းမိုးဆိုဒီတန်ကံသုံးမျိုးနဲ့ပဲတဏီကုန်ဟောတာဟုတ်လားဒီကံသုံးမျိုးနဲ့ပဲတလာကုန်တဲ့ဒီကံသုံးမျိုးပဲတဏီကုန်တဲ့ဒီကံမျိုးသုံးမျိုးနဲ့ပဲတကယ်လုံးဝိရကံနဲ့တည်တဲ့ဒီကံပဲမျိုးနဲ့သွားတာဟုတ်ပါဘူးအဲဒီကံသုံးမျိုးကိုခွင့်ကောင်းတာရယ်မကောင်းတာရယ်ကောင်းတာလည်းဘယ်လိုလဲဝယ်ကောင်းတာလည်း โอเคก้าวเนี่ยกันก็บาดุไปโอเคโอเคไม่ก้าวเนี่ยกันก็ครับเนี่ยสัตว์ตนานุมัสสัยนะขันธ์เนี่ยสัญญาสัญญาดีก้าวนี้เนี่ยสัญญาก้าวนาลงนี้ก้าวนาขึ้นนี้ไม่ก้าวนาลงนี้ครับไปก็ไม่รู้ล่ะนะแล้วแต่ปิตาอี้จริงก็ตรีปีเนี่ยนะเนาะโหดว่าอฉิกันได้อีมดีล่ะแต่กระทั่งก้าวนาเดียวเนี่ยก้าวนาขึ้นนี้ ကျော်နေပါဘုရားကျော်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 
ကောင်းတာကျန်ရင်ကောင်းတာဖြစ်ပြီမကောင်းတာကျန်ရင်မကောင်းတာဖြစ်ပြီအဲ့ဒါကနာပြီးကြောက်မှလားရှင်းသုံးပါဘုရားဘုရားဘာသာတွေအခြေခံရှင်းသုံးပါပါအဲ့ဒီအခြေခံတော့မရှင်းသုံးနိုင်ဘုရားဒီကာလမှာအန္တရာယ်ညစ်သွားပြီမယ်အဲ့ဒီတော့မှအခြေခံယုံကြည်မှုရှင်းသုံးမှုမရှိဘူးဆိုရင်ဘာဖြစ်သွားမလဲ นี่เยตะไม่ได้ที่ปิดตัวเนี่ยตะตะมาไม่ได้ตาเนี่ยอยู่ไปก็ไม่ยอมเลยแกโดดเนี่ยบุญจิโหลดาโดยยินนี่ปล่อยมาดาแล้วไม่ปล่อยหนูผิดเลยสึกาเนาะฐานะตุราไม่ก้องดล่ะก้องดล่ะก้องดล่ะปยัตตระนี่ฐานะตุบลูนี่มั้ยล่ะก้องดล่ะกูก็อยากมาไม่อยากกูล่ะเยตะฐานะนี่ตุยเหรอฐานะปยัตตระนี่ตุยเลย เนาะทีนี้ส่วนเวเนญามาตั้วปิอยู่ตะกาบะไอ้กุโกที่ไม่อยากมาละอยากมาละก็ไม่ได้ด้วยเลยอยากดาไปเยเรชิงก็ปิอยู่เลยเวเนญามาปิอยู่เวเชิงปิไปเลยอฉิงคาไม่อากาลีก็อฉิงคาไม่อโยมไม่ปิล่ะเอ๊ะนี่ปิอยู่ในชาโกมีละกันโกมีล่ะโยมปิล่ะถ้ากูยอมจริงอ่ะมั้ยถ้ากูบ่รอดมั้ยไอ้นี่โยมที่มาโบราณมาตะขึ้นมาก็ ไอ้นี่เรามาไม่ยอมกินพุทธธรรมนี่อเชิงชิงเนาะโบราณภาษาอาชีการพูดฐานนี่พุ่นนี่เจี๊ยบอยู่ล่ะเนาะนาบุถ่ํามาเนาะน้ําอะไรก็ต้อนนี่เนี่ยไม่อยู่บ้านเนี่ยนาบุถ่ํามาช่วยเสียล่ะแกเนี่ยพุทธธรรมนี่ดากะอเยี้ยจี้เลยสะกะลงมาเนาะอเชิงกงคามิไม่แน่อยู่เปล่าเนี่ยเนาะชื่อลงพะยาไม่ชื่อล่ะชื่อครับเดี๋ยวพี่ท่านกูอุชัยกูโตเมียกูล่ะครับเนี่ยพะยาก็เนี่ยอุชัยกับพะยานี่เนาะโกปิแล้วสะราเนี่ยไม่โตบ่าวล
ကိုယ်ကရောက်ပါပြီတောက်ရှင်းတော့ရှိတယ်လေဘယ်တော့မှအူချမှာတော့ဘယ်တော့အူချကိုရမှာလဲကုလို့ဟမ်တန်ဖုန်းကြတော့စနေတော့ဘူးများနေတာတွေ့တာဟမ်စနေလို့ဆိုတော့အောင်တဲ့စနေလို့အောင်မြင်ပါလို့ဉာဏ်နေတာတွေ့တာပဲ အော်အဲ့တော့ကဥပ္ပချိုင်ကုသမရဘူးလားမသိဟဲ့အရေးကြီးတဲ့တကယ်လို့ဘုန်းကြီးကျေးဇူးဆရာပါကံနဲ့အကျိုးပေးဖို့ဘုန်းကြီးမျိုးလားကျေးဇူးပါတယ်တကယ်လို့ကတော့ဥပ္ပချိုင်နဲ့ဘာဖြစ်လဲကုသရတာပဲစနေကဥပ္ပချိုင်လဲဒေကောက်တာကဥပ္ပချိုင်ကလူရှိလို့အာရုံရမယ်ဖိုင်တာဥပ္ပချိုင်ကမှကုသမရဘူးလားအဲ့ဒါကကံနဲ့ကျိုးပေးတဲ့သွားကြိုက်နေတယ်ကောင်းတာလုပ်ရင် ရပါတယ်ကြာကြာရတယ်ညီတော်လည်းပုံပြတော့ဇနာတရားကြီးကြိုးပါတယ်ပေါ့နော်အဲ့တော့ကြောင်းနေတဲ့ဘယ်တော့မှအူဆိုင်ဘာရန္တာကြည့်ရဲဆိုတာကကြည့်ဒီကံမှာအဲ့ဒါကဘယ်အနွယ်ကြီးလဲအရေးကြီးကြောင်းတော့ရဲ့ကြောင်းဘယ်အနွယ်ကြီးလဲတန်ဆရာမန္တရဆိုတဲ့ဘုဘကခက်ကအရေးကြီးတဲ့အနွယ်ကြီးဒီသကလုံးကိုပြောရမှာအာနန္ဒာနဲ့မပြောရမှာမပြောလို့မဖြစ်ပြောရတော့ ရှင်းရှင်းလားမလို့လို့မနာလို့ပြောတဲ့သကလုံးမပေါင်းတော့ကံရဲ့အကျိုးပေးဖို့ဘုရားဘာတော်ကိစ္စကာမတရာတာမရှိတယ်ကံရဲ့အကျိုးပေးမှာလို့ဒီဘုရားအနာဂတ်ဘုရားကဖြစ်သွားမှာပေါ့သို့တော်ကံရဲ့အကျိုးကိုယုံကြည်တော့ကာမတရာတာမတိတိဉာဏ်ကမရဘူးလားမရပါဘူးကာမတရာတာမတိတိဉာဏ်ရရုံနဲ့တရားတော်ကနိဗ္ဗာန်ရဲ့အဝေးကြီးရှိသေးတာတကယ်တော့ခုလိုချင်တာဘာလို့ချင်တာလဲနော် နိဗ္ဗာန်ကိုလူကြီးတော့ခုပြောနေတာကဘယ်ဉာဏ်ကိုပြောနေတာကမ္မတရာတမတိဉာဏ်ရောက်နေနိဗ္ဗာန်တဲ့ဒီကံကမှာလမ်းကြောင်းကိုပြောကဝေးသေးတယ်မဟုတ်လားဟုတ်တယ်ဒီကမှာဉာဏ်ကြီးရှိနေတာနိဗ္ဗာန်ကံနေသွားမှလားဉာဏ်နေသွားမှာဇံနေသွားမှလားဉာဏ်နေသွားမှာအဲ့လိုဆိုရင်ဘုလို့ကုသမှာဉာဏ်လေးတွေတော့နားလည်လို့လာပါဗျာဒီတော့နိဗ္ဗာန်ကိုဉာဏ်နေသွားမှရမယ်ဆိုအနည်းလေးဉာဏ်၅မျိုး
နေပြီညာနာနဘာနိကနာဘုရားပြေစရာညာနဘာနိကနာနဘာတို့ကပစ္စယပြေကညာနဘာတို့ကပစ္စယပြေညာနဘာတိကလက္ခဏာညာနဘာတိကလက္ခဏာညာဩနဘာငါးကမညာတဲ့မညာလားဗါတယ်လေ
ဟောဘုရားကနိဗ္ဗာန်ဆိုတာလာလို့ဒီလိုမဟုတ်လားအဲ့တော့နိဗ္ဗာန်ကိုမြင်ရင်ဉာဏ်ပညာရမှန်ပါဘုရားဒီကဘုန်းကြီးကကမ္မတက္ကသမာဓိဉာဏ်အကြောင်းလေးစပြောတယ်နိဗ္ဗာန်ကိုဝေးလေတယ်ဒီမှာကြီးနော်ကမ္မတက္ကသမာဓိဉာဏ်ကိုမှအပိုင်မလုံးနိုင်ဘူးဆိုရင်နိဗ္ဗာန်ကမိမာလာဝေးသွားပါလားဝေးတယ်မြင်မှာဘာသွားဉာဏ်လဲဆိုတော့ นี่เยกะเมตตาเวทีบาติทีเลยเยกะเมตตาเวทีบาติทีเลยเอาล่ะที่ชี้ๆเนี่ยตรงๆอุปมาเสียว่าตัวเนี่ยโลภะตัวเนี่ยเจ้าญาณเนี่ยเต็งบาผิดมั้ยเต็งครับเต็งครับปฏิญาณตัวปุญญีนี้โลภะเนี่ยเต็งเต็งครับเต็งอยากเป็นเอกานะแต่โทสะเนี่ยเต็งเต็งครับโทสะเนี่ยเต็งเมยเต็งอยากเป็นเอกานะสุโภะโทสะเนี่ยเต็งไสสันติ ยอกเวทนามานะมานะเนี่ยเป็นอสุรเกติยอกเวทนาโยมเนี่ยเมยะตะตะเนี่ยอสุรเกติโกยอกถากะพระอนุโลมจะยอกถาครับอาติสิงหาขาเนี่ยโยกถาล่ะครับใครอ่ะไปได้ดันขะเลยยอกถาครับโกปุ๊ดได้อาจารย์กันอย่างผิดบ่ดอกพุทธะกูตีได้คําว่าโลภะนี้โทสะนี้โมหะนี้มานะนี่ก็เจ้าญาณนี่บ่ล่ะไอ้ตัวดีกระเดพุ่นโนตะการะมานี่ ဟုတ်ပါဒီဝိဝေသွားသွားเนาะဟိုဘက်ထိန်နေနေသွားသွားတုတ်တန်နေမှာအရာမပြောမှာလည်းနောက်ခုပြီးရှိဦးလားရှိပါရဲ့เนาะခွန်ကြီးကဒါပဲသိနေเนาะအဲ့ဒီသွားကြည့်တဲ့တဲ့အလောင်းတွေကိုချက်နေပြီလားနေနေပြီတတိယတိလေးဆန်တာမှန်ပါဒီတိတဲ့လူကြီးကတေကာကြီးလောဘနဲ့တေကလားဒေါသနဲ့တေကလားမောဟနဲ့တေကလားမာနနဲ့တေကလားဒိဋ္ဌိနဲ့တေကလားဆိုဘယ်လိုပြောနေရပါ วิปัสสนาญาณเมยะตะยะกาละมันตะคุมะตะคุมะเนาะไม่ได้ตะคุมะตะคุมะเนาะไม่ได้วิปัสสนาญาณยะถ่าได้ปู่ญาณตาญิเนี่ยตองนี้พอไฟนี้เลี้ยวไปหมดล่ะอะกูย้อมอยู่ดีเนี่ยดีเนี่ยมาลาบาเตยะหมดล่ะวิปัสสนาที่ช้าชุละละพอเปี่ยวชุละครับครับกูย้อมอยู่ว่าดีสัตว์ไว้สายเนี่ยไม่ชื่อล่ะไม่ชื่อได้หรอกว่าอยู่ล่ะสัตว์ไว้สายเนี่ยแท้มาเนาะ စိတ်ဓာတ်ဝိပဿနာရှုနည်းဆိုတာတွေ့လားရှုနည်းဆိုတာတွေ့လားစာမျက်နှာမကြီးရတာအခုမှကြောက်ပေါက်တရားအဲ့တော့အကုန်လုံးလည်းရတယ်လို့လည်းရလို့တယ်ပါဒီပြောပြတာနော်ကိစ္စမျိုးလားအဲ့တော့အဲ့စိတ်ဓာတ်ဝိပဿနာရှုနည်းတဲ့မှာနော်အပြင်ဧသစိတ်က၅စိတ်အတွင်းဧသစိတ်က၆စိတ်အိန္ဒေသိတ်က၅စိတ်အဲ့ဒါရုပ်လို့အလုံးလို့အမှာနော် ဘာကိနာဟာချက်ဖြစ်ကုန်လားအလုတ်လုတ်ကုန်လားအလုတ်လုတ်ပါဘူးအပြည့်အသက်စိတ်ဘယ်နှစ်စိတ်လဲအပြည့်အသက်စိတ်အိန္ဒေသိတ်ဘောင်းလိုက်တော့73စိတ်73စိတ်ဘယ်လောက်လဲ9 6 7 8 9 73စိတ်အဲ့ဒီ73စိတ်ကဘယ်မှာရှိကိုမှာရှိတယ်ပေါ့နော်ဒီစိတ်ကြီးပေါ်တိုင်းပေါ်တိုင်းဘာလို့ရလဲဘယ်လိုမှမဟုတ် ဆေးရဆံရဆံခါမလို့တော့ဒါရီရှုတော့လာဒီကြည့်တာဟုတ်လားနော်ယက်စီမှာဘာသိပေါ်လဲမသိပါဘူးမသိပေါ်ရင်ရှုပါမယ်မသိပေါ်ရင်ရှုပါမယ်မရှုရင်မတတ်ဘူးကလည်းမရှုရင်ဘာတို့လဲဒီမှာတော့မရှုရင်တာလာယေရနာဘာသာဝေဒနာကနာဥပါဒံကံဇာတိ ခွန်စင်တန်းကိုခွန်စင်တန်းမလဲဘူးလားမလဲဘူးခွန်စင်တန်းကစဉ်းစားပါဦးသာသာယေရနာခန္ဓာဝေဒနာကနာဥပါဒံကံဇာတိမြင်နိုင်မြင်နိုင်ခွန်စင်တန်းတယ်မဟုတ်ဘူးလားဒါဘုန်းကြီးတို့အဲအသင်ငါရောက်ကြရတော့သိတယ်ဘောပေါ်ကအတိတ်ကြတော့ဘာပြောဆောင်မသိဒီမှာဒီနေ့လည်းပြန်ရှိပါနော်အခွန်စင်တန်းလဲဆိုတာကမျက်စိကိုမြင်လိုက်တဲ့ခါမှာ ဘာဖြစ်လို့ကိုယ်စင်ကမ်းတယ်လို့ဆိုတော့ဥပဒနာညာမကြဥပဒနာမရှုလို့ဒီတော့ခုကမေးကြည့်တနေ့တည်းဥပဒနာရှုတဲ့အချိန်မှာမရှုတဲ့အချိန်ကများဘူးမရှုလို့ဘယ်လိုလုံးပွင့်တိုင်းပွင့်တိုင်းဘယ်စင်တန်းကိုယ်စင်ကမ်းတာကသာလာယေနာဘာသာဝေဒနာကနာဥပဒံကံဇာတိဟောမျက်စိကမြင်တယ်တွေ့ကြည့်တယ်ခံစားတယ် လူကျင်တယ်ဆွဲနိုင်တယ်ပြုလုပ်တယ်ရရှိတယ်ညီမတို့ပြန်တော့ဒါလည်းဟုတ်လားအဲ့ဒါသာလို့ပြောတော့သာလာယရဏဘာသာဝေဒနာကနာဥပါဒံကံဇာတိ ညီလို
ဒီနိုင်ပွေနိုင်မှာတစ်ချက်ကလေးဘုလို့ညီနိုင်ညီနိုင်မှာဘယ်နဲ့စင်နိုင်လဲစင်နိုင်ပါဘူးစင်တာကဇာတိကြီးဆိုပြီးမှာဇာတိကြောင့်အဲ့ဒီဇာတိမှာကဓမ္မဇာတိရှိမယ်နတ်ဇာတိရှိမယ်လူဇာတိရှိမယ်ပြိဿံဇာတိရှိမယ်မယေဇာတိရှိမယ်တိတ္တဇာတိရှိမယ်အတုတေကဇာတိရှိမယ်ဓာတိတွေရှိဘူးလားရှိပါဘူးဘုပ္ပတနာညမရတဲ့ပုဂ္ဂိုလ်များဇာတိကအန္တရာယ်ရှိတယ်ဘာဖြစ်လဲ ငင်းနိုင်မရှိဘူးမဆူမီလို့ရှိရင်ငင်းနိုင်နေတာလက်စီမှာဘာသိပေါ့လားလားပြီးတော့ညီလေးတို့ပေါ်တိုင်းပေါ်တိုင်းမှာခန္ဓာမနပါလားပါပါဘုရားယောဂီတွေများသဘောပေါက်လားပေါက်ပါဘုရားပေးကြလားဒီမပေါက်လည်းပေါက်နေတာတော့ဒါမှရှိတယ်ပေါ့ဗျာအဲ့ဒါညီလေးတို့ပေါ်တိုင်းပေါ်တိုင်းခန္ဓာမနပါလေ ဘာဖြစ်လို့ငါးပါးဖြစ်တာလဲဆိုတော့မျက်စိမရှိဘဲနေလို့ရပါဘုရားမျက်စိဆိုတာကလူတရားမျက်စိဆိုတာလူတရားအဲ့လူတရားကိုခန္ဓာဖွဲ့တော့လူပဲခန္ဓာကိုဖွဲ့ရတယ်လေလူတရားကိုခန္ဓာဖွဲ့တော့လူပဲခန္ဓာကိုဖွဲ့ရတယ်ဗျာနော်တို့ပြမျက်စိကြီးဘာခန္ဓာလူတရားမျက်စိကပြည့်ပဲနေလို့ရတယ်ဘာရှိမှာလဲအစိမ့်ရှိပါ အစင်းကိုလည်းဒကာဓမ္မတွေခန္ဓာဖွဲ့တော့ရုပ်ခန္ဓာမျက်စိကရုပ်ခန္ဓာအစင်းကရုပ်ခန္ဓာအဲ့ဒီရုပ်ခန္ဓာကိုချပြလာယုတ်ပြလာရုပ်ခန္ဓာနှစ်ခုဒီဘာတရားရုပ်ခန္ဓာရုပ်ပြပြီးသွားပြီမျက်စိအစင်းဘာတရားရုပ်ခန္ဓာရုပ်ပြရုပ်ပြကိုခန္ဓာနဲ့ပြောမကျွေးကြပါရတော့နော် ညစီအမြဲတမ်းအစင်းတယ်မသိဘူးလားမသိပါဘူးတိုင်းမသိတယ်မျက်စိနဲ့အစင်းတိုက်တော့ညီစိတ်ပေါ်မလားမသိပါလေမသိပါဘူးညီစိတ်ကဘယ်လိုပေါ်တယ်မလားအဲ့ဒီညီစိတ်ကနံညီစိတ်ကမျက်စိနဲ့အစင်းကယုတ်မျက်စိနဲ့အစင်းကယုတ်ညစိတ်ကယုတ်ညံပြောသမားဟောယုတ်နဲ့ဒီပေါ်လာဘာပေါ်သွားလား နာဘုရားပရိစေတဉာဏ်ဝင်လာပြီ။ဘာကြောင့်ဝင်လာလဲ။နာဘုရားပရိစေတဉာဏ်။ရောကုသိုလ်ကလူယုံနေတာပေါ်လာပြီ။ဒီနေရာမှာကျေးဇူးများလိုက်တယ်နော်။ဤတတဝကသာယောပါဠိတော်ဘာလာလဲဆိုတော့နာဘုရားပရိညာတွေအရိယသာဝကသာနတ္တိသိစေဥဒ္ဓရိတရဏီယံဒီဆိုပြတာဘာကဘာလို့စာပြေဘုရင်ပြေဘူးခဲ့။နာဘုရားပဲလုံနေတယ်ကိုပိုက်ချသိမယ်ဆိုရင်အရိယသာဝကအရိယရတိသာဝကကြီးတယ်။ ဘာမှလုပ်ကြမှာဒါကိုပဲစုတိုက်ပြီးဒီနေ့မှာဆိုနေတာဘာဘာကြီးစာကတူဆိုတယ်ယုံတဲ့နယ်ကိုပိုင်းချငင်းတဲ့ဘာမှစဉ်းစားမှာဒါကိုပဲစိုက်ပြီးတော့လုပ်သွားတော့ဘာလဲလူကြီးရောက်တော့မြေပြောတယ်ဆိုတော့ကဲဒကာမကြီးလမ်းသာပေါ်သွားပြီမဟုတ်လားဗျာဒါဆိုရင်မျက်စိဒီပါတရားလဲအစင်းကယုံတဲ့ကိုတိုက်တော့မှာမြင်တဲ့မပေါ်ဘူးလားမြင်တဲ့ကပါတရားလဲလူကြီးယုံတဲ့ นะคู่ไตโยตะคู่ปอนะคู่ไตตากะยุตะคู่ปอดะกะนะยุตะนะโดยละกูนี่ดิคราวนี้มาตากะเลยตากะบ่สาเมนี่ล่ะเนาะไตโยตะคู่เนี่ยนะคู่ไตโยตะคู่ปอนะคู่ไตตากะยุตะคู่ปอดะกะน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 ะยุตะคู่ปอดะ
်မျက်စိမှာမြင်တဲ့ကလုံးပေါ်တဲ့ရုပ်ရုံးနေတဲ့ငပန်းပါဘူးလားပါပါဘယ်လိုအဲ့လိုကဲလို့ရမြင်လို့ရကဲလို့လည်းမြောင်မြင်လို့မြောင်ပြလို့လည်းတို့ကမရှိဘူးလားဆိုတော့ရှိပါရဲ့မရှိဘူးလားဆိုတော့သိပါတယ်ဘုရားချာရာလားဉာဏ်ရာလားဟောဉာဏ်နဲ့တာမြင်သိရတဲ့တရားမဟုတ်လားဗျာအဲ့ဒါယောဂီတို့ဟာနာမရူပပရိစ္ဆေဉာဏ်ပိုင်သွားပြီဘာညာပိုင်သွားလဲအဲ့ဒါဘုရားဝင်တာတော့တော့ဘုရားကကပါဠိတော်ကနာမရူပပရိညာကြီးအရိယတမကကနတ်တိကေဥက္ခိကရေနေဘာမှလို့ဆရာတို့တော့ဒါလေးပဲကြည်လိုက်ဆိုယောဂီတို့ကျတော့ခီးပေါ်သွားတယ်လေဒီလိုရောက်တယ်ချောချက်လားအဲ့ဒီတော့ခုရုပ်နဲ့ဉာဏ်နဲ့ပေါ်လာပြီနော်ခန္ဓာဖွဲ့လိုက်တော့ဟောဒီမျက်စိနဲ့ဆင်းရဲ့ဒီဘာခန္ဓာ
ဒါပါကြရုပ်ခန္ဓာတပါးရခုမှာနာမခန္ဓာ၄ပါးသာသနာနဲ့မပါဘူးလားပါပါဘုရားဒီနာမခန္ဓာရဲ့သိဉ္ဇခန္ဓာရဲ့ဉာဏ်ခန္ဓာရဲ့ဝိညာဉ်ခန္ဓာရဲ့နာမခန္ဓာပဲပါပါဘုရားကြည့်ကြအောင်ဝေဒနာခန္ဓာသိဉ္ဇခန္ဓာဉာဏ်ခန္ဓာဝိညာဉ်ခန္ဓာအာဒါကဉာဏ်နာမခန္ဓာ၄ပါးတွေ့ရပါတယ်ဟောမျက်စိနဲ့စဉ်းစားရုပ်ခန္ဓာပေါင်းပြီးတော့ခန္ဓာဘယ်နှပါးဘယ်ပါပေါ်
เยสิมาเนี่ยขันธ์นั้นแหละตะวุติยอมล่ะครับโตดๆโหก็ญาณเนี่ยดีก็กันเนี่ยโหก็ญาณเนี่ยกูใช้นี่ล่ะก็โดยเกี่ยวกับพุทธเจ้าดกาบาลิกันเนี่ยขันธ์นั้นก็บาลิกันนี่ขันธ์นั้นก็บาเนี่ยมาดิโยมนี่บาขันธ์นั้นก็บาลิเนี่ยนะกันนี่ขันธ์นั้นก็เนาะเยสิมีนี่ล่ะอมีมวยเนี่ยเยสิก็กันไปเลย แกเนี่ยเนี่ยเนี่ยหาเสียเราไปมองคนเนี่ยธรรมะนี่มาเตียนานี่ญาณนี่มันมีมูลล่ะมีมาครับญาณนี่คนเนี่ยญาณนี่ยกน่ะมาตัวอ่ะธรรมะนี่อํานาจ60กว่านาทีโอเจนาเจเตเจไม่ใช่มูลล่ะใช่แค่ขันธ์เราใช่ล่ะอะกูญาณนี่ขันธ์นี้พูดถึงธรรมะนี่ยะมหาบุล่ะ ญาติธรรมะบาลีไปนี่ล่ะแหละโอรายนารายเอไรดิรู้ซื้อโอรานาราตีดาก็ต้องอยู่จันทร์นี่ฎาติดาท่าละคนนี้ก็ป้ายใส่นะกูบะเนอยู่แหละตรงอยู่ตรงอยู่โอรายนารายเอไรกูไปกูไปมีสิบาคนนี้ก็โลกะนี่ตินซะตัวเองกูช้ําล่ะกูรู้จันทร์นี่แหละช่อมาด้วยเนี่ยมีจันทร์ล่ะ ไปเลยโอรายนารายเอไรเนี่ยเป็นญาติโยมเนาะอมตะจิตเจ้าคอมมูนิตี้3กลุ่มไปชินนี่บาเวโอเดคอมมูนิเอนารายคอมมูนิเอคอมมูนิไปนี่คือเสียนาราตะทีล่ะเสียครับคุณโยมนี่จะมาเทศน์น่ะบ่าวตะทีนี่บาตะทีเนี่ย ดุขะตะทีโดราอะบลีเอ๊ะโดกะนี่โอญิงดุขะตะทีนาญิงดุขะตะทีเตญิงดุขะเอ๊ะน่ะเนี่ยพุ่นนี่ดูสิกาลหมอเนี่ยตายาแก่ดามูล่ะกูบวานี่เนี่ยดูผิดโดแล้วก็ดูบวานี่เนี่ยตายาณัฏฐิโดเนี่ยณัฏฐวานี่เนี่ยตายาเดี๋ยวมาพี่โดเนี่ยเดี๋ยวมาบวานี่เนี่ยตายาแกกูพุ่นนี่ก็อารมณ์มีเดบานี้นี่เปล่ามั้ยมาตายาได้กูรู้สิใช่ครับ เจนเนี่ยอยู่ยาก็อมีบัวนกก็เปี่ยวแต่เจนเนี่ยยังไม่ยอมด้วยมาตายานะตายานะเดียวกูว่ามาตายานี่ดากุมภรีอ่ะบรรณกุไปจ้ะตายาเสียแล้วตะคู่มาไม่ใช่หรอกเอ๊ะล่ะดีโอเนี่ยดีเอเนี่ยดีตะนี้เนี่ยดีขะโมเนี่ยดีตาเนี่ยดีตุ้ยเนี่ยดีนี้เนี่ยดีนี้เนี่ยไม่ตู้เนี่ยรู้มาไม่ใช่หรอกจ้ะ คุณอยู่กับมาดาโยมเนี่ยสระบาติอยู่ตายามีราเปียวชวนนี่ดาก็ฮอดคุณอยู่อารมณ์นี้ก็ออกมาดิไม่เปียวได้มีสิล่ะสิครับโอ้โกยเนี่ยดิโลกนี้หลุไปเปียวญาณตัวเนี่ยโกมาป่ายสั่นอยู่กับบันนี้รู้เลยอ๋อครับบาดิแหละเอ้ยหนูตายาเนี่ยเฉยมาเอ้ยป่ายสั่นอยู่นี่เนี่ยมณียาหูล่ะมณียาครับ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  มันยิ่งมันยิ่งยาวเข้าเนี่ยพอมันจะตายแล้วสิเปี่ยวออกมาเลยเอ้าเราเที่ยวพูดกับกูเลยเนี่ยญาณเนี่ยอุตส่าห์วิปัสสนาเราขอเลยอายุมะอมันมะอติมะเนี่ยเป็นอมันกูมันมีเอาบาลุค่ะเอ้ออายุมะเนี่ยอมันมะเนี่ยอติมะเนี่ยวิปัสสนาสรุปช้างกูอยู่นี่แหละเปล่าล่ะอมันกูมันมีมั้ยเนี่ยอมันกูอมันเฉยดาดิชะละวิปัสสนาเอ้อล่ะบาเนี่ยคือล่ะ อายุเนี่ยตัวนะปุถุชนองค์มาตะบอกสรแล้วเอ้าตัวน่ะเว้ยเนี่ยเนาะชัวร์ๆล่ะเอ้ยทีเรามาคุณญาณนี้โหเลยเจอเลยเจอเลยก็ฮ่ามึงนี่ต้องอยู่ไปใส่ได้อุตส่าห์ตะเกเรติติยอตายาได้สิทธิ์ดีอ่ะสิครับโอราตายาได้มีสิทธิ์อ่ะสิครับนาราตายาได้มีสิทธิ์อ่ะสิครับเตนาอุตส่าห์ได้มีสิทธิ์อ่ะ ตะคู่มาเปียวชวนเนี่ยตายาเนี่ยไม่รู้ว่าจะช้ามีมั้ยอำมามีโนล่ะ
Amanga, Tissa. Amanga, Tissa. Tinaga, yeah. No? Any Ula will do the Chandala Sierra. Sierra, look up, Amandi, yeah. Look up, Tissa, Panchati, yeah. Amali. Mala, you see, Chinule, Shetwabi, Yerwabula. Now done, now done, now what done, and you love the other one. Tuba, now we are one. Hello, eh? I'm a little one, and you are yet, yeah, yeah, not here, yes, no. Now go out to the good, be Diana Mala, the Ganamari, jump me, man. To get ten, I mean, jump me, no. Now go out, young, live, give me a chill, but then you are the good. Oh, now, if you tell me that, hello, no? 那这些事情呢？那这家没脾气呢？这妈没脾气呢？再不就阿弥陀佛嘛的，这三个字怕脾气的来着。记住了。怎么来又没脾气呢？咋的话呀？这给不干活的可能，怎么来没脾气呢？我你哟，不是不是用的，阿妈来就没看到。 巴拉比阿巴尤卡梅，弟弟阿拿比没巴拉，弟弟阿拿比巴尼，没得钱，巴尼阿得钱，巴拉得钱，阿不钱个阿不过个钱阿喏，这个朋友来说这么点呢，嗯，哎，你老公都卡回来为了弟弟要要嘛啦，想哇嘛啦。 这啥子干活了吧？不可以不叫你来忙呢。休息了，哎呀，这个地来，你看我这个位置上嘛人家，他们地不这个，那把地地啊，那把地啥地啊，你不拿家吧？那把地看那鸟，这啥地啊，看不家吧？你们不拿？哎呀，我不白地，年轻的这个年来家的这些年年看那阿娃，你们不拿？我这个年年看那阿娃嘛，哈。 我那里那里地那里，人家那不要地的，啥没地的，看那一样的，那个马尾是咯，叫不着了，难为个，都比那路经的那路经多了，那路经无所谓，快呀快呀快，叫我们路路给他叫，年年看那个，我们就没有的，我说你干嘛的，年都年的那路过来过来，年年看那不能办，年年看那那个该家里呀。 哎，家里面不是，哎，几样看的？年年，是哦，年年，是哦，年年，是哦，年年，对不对？哎，你年年不是个不是的吧？把皮皮断了嘞，哎，把皮断了，别断了，皮断了，把皮断了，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 皮断了
기록이라면 확실히 묶여지는 거야, 너. 여기로, 담에서 자주를 가봐. 기사님, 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 뭐 봐오나. 그나마? 기사님, 기사님. 신고는 여기 돌아가면 되거든. 얘 또 냐니 돌아가면 잼바리 냐니? 에러 여기로 가. 뭐고 새로 해야 또 문어 년이 세척발이 세발이 녹음이네 와 신나는 거지 아무나 년이 되고 또하리 라인가 부드라 변이라도 아시는 분이 아니 또년 내내 떠나가면 싶어하네 아니냐네 석세네 군이 오고 사이 군안에 짜이만 호도하네 뭐고 새로 얘너 야 เนี่ยต้องเนี่ยนี่ลูกจะทํามาแต่ขนาดลูกไล่ชิงเนี่ยไล่เนี่ยล้านโดนเนี่ยตัวได้ดูจ้ะชื่อเสียงอ่ะไอ้ลูกต้องเนี่ยนี่ลูกไม่รู้เก็บเลยสรุปกูยกอยู่ใส่เสร็จก็ไม่มีสิครับไปเรียนรู้แล้วเสียสิมาบาดีบ่มีได้กว่าบาดีไม่ช่วยเห็นบาดีมันได้คนเส้นดําอยู่ไม่ช่วยเห็น เส้นได้เลยตัวละมาลายูนาพาตาวินาตนาอุปาทานตันสาติเอ้ยคนเส้นได้เนี่ยสาติอ่ะบาสาติขึ้นไหนอเวสาติไม่มีเนี่ยด้วยตุติติสาละอเวสาละเนาะอเวสาติคนเส้นได้เนี่ยธรรมะนี้เวสาติ
မင်းနဲ့အတွက်ဒီပုံမှာတာယာနဲ့စိတ်ကလေးနဲ့ဇာတိတဏ္ဍဥဆောင်ပြီးဇာတိကျင်းဘာသာတိပြည်သာတိညီနဲ့ပုံမှာဆေးချက်မှာအားမရငွေချင်းရဘူးအလိုမကြဘူးဆိုလို့ဇာတိကဘာသာတိညီနဲ့ပုံမှာလက်မထောက်သွားရင်ဒါကမှဘာသာတိလေးမျိုးကိုပြောတယ်နော်ပြိဿလူဘကမြန်မဝင်ရင်ဘယ်လိုပြောတယ်ဒေါဘဘောတယ်ဒေါသဘောတယ်မောဘဘောတယ် มาดาบ่ได้ทุกข์ก็ไอ้บางอุสุราบ่รู้เลยเตชิบ่รู้แหละเตชิครับแกตะนิดๆนี่ลุกแกครับเจ้าคือรู้รู้จริงๆน่ะนี่ล่ะเบลอลุกบ่รู้หนีออกมาโดอเป็ดเจริญน่ะบ่รู้หรออเป็ดชาเมดาโกอเป็ดชามาอเป็ดเมมาเนาะอเป็ดมันนี่บ่ผิดอะแล้วคุณนี่ไปได้มั้ยล่ะอเป็ดชิบ่ชิฮู้ล่ะชิครับกูจะนี่พอเปล่าเนี่ย ဒီလိုဆိုဒီတိတိကိုမသိရင်ဒီပြည့်လွတ်ရတော့တောက်လို့မလုပ်ရင်နိဗ္ဗာန်ကိုစွန့်တန်တောက်တယ်နိဗ္ဗာန်နိဗ္ဗာန်ဘုရားဘုရားတကယ်လို့ဝိသေချင်တာလားနိသေချင်တာနိသေချင်တယ်ရဲ့ရဲ့ရဲ့ဘာဖြစ်သေးချင်တယ်အဲ့လိုဆိုရင်ဒီနည်းနဲ့စီးခိုင်းကိုရတဲ့ဘုရားကရက်ကျိုးတွေနဲ့မဲ့ဖို့နိဗ္ဗာန်ကိုချက်လန်းနဲ့သွားမှာတော့ပရိသတ်ဘုရားကချက်လန်းနဲ့ဘာလို့ရမလဲသွားရမှာအဲ့လိုချက်
ကျွန်းချက်ကအဲ့တော့မြင်းတဲ့ကလေးကိုယ်တိုင်းမှာယုံနေတယ်မပါဘူးလားအဲ့ဒီယုံနေတာကိုကြည့်လိုက်ရင်သူ့စဘာဝကဖြစ်ဖြစ်ဖြစ်သွားတယ်နော်ယုံနေတယ်ကမြင်တယ်မြင်တယ်မြင်တယ်ဒီလိုမဟုတ်လားမြင်နေရှိသေးလားရှိပါဘူးနောက်တစ်ခါမြင်နေရှိသေးလား တော့တော့ကမြင်တာကပထမတည်းချုပ်တယ်တော့တည်းကိုအစာမထုတ်လားချုပ်တယ်အစာထုတ်တယ်တကယ်ပေတယ်မွေးတယ်ဒီလိုမဟုတ်လားပထမတည်းချုပ်တာကပေတာမဟုတ်လားမရဏနောက်တည်းအစာထုတ်တာကမွေးတာမဟုတ်လားဇာတိမရဏဇာတိဇာတိဖြစ်ပြီးတိုင်းတည်းနဲ့ဘာတည်းလဲသေးတယ်တို့ပြမွေးလိုက်သေးလိုက်မွေးလိုက်သေးလိုက်အဲ့တော့မျက်စိကညင်နေတဲ့ကလေးပေါ်ရင်လည်းမွေးလိုက်သေးလိုက်နားမှာကြားတဲ့ကလေးပေါ်ရင်လည်း ဝေးလိုက်ကြည့်လိုက်နောက်မှမွေးတဲ့နန်းလေးပေါ်ရင်လည်းဝေးလိုက်ကြည့်လိုက်ဒီမှာစားတဲ့ပေါ်ရင်လည်းဝေးလိုက်ကြည့်လိုက်ဒီမှာစားတဲ့ပေါ်ရင်လည်းဝေးလိုက်ကြည့်လိုက်ဒီမှာမြန်တဲ့ကြားတဲ့ညာတဲ့စားတဲ့ရာနာကောင်းတဲ့ငါးတဲ့ပြင်းတဲ့ဒီငါးတဲ့ပေါ်ရင်ပေါ်ရင်မလိုဘူးဒါလို့ပြောမိတော့မရှိရပါဖြစ်ကွန်တန်တိုင်းလည်းသွားမယ် အဲ့တော့ဘုရားကြီးတို့ရောမရှိတဲ့ပုဂ္ဂိုလ်များကိုအမြင်များတယ်အမြင်ကြီးတယ်ဒီလိုမဟုတ်လားဒါယေကြီးတာယေကြီးတာဒီလိုဆိုရင်နောက်စာရဖြစ်အတိုင်းဘုရားဆက်တင်လာမှာနော်အတွေ့အကြုံတွေဘယ်သက်ရှိလဲ၆ဆိတ်မှာလောဘစိတ်ဒေါသစိတ်မောဟစိတ်အလောဘစိတ်အဒေါသစိတ်သူတို့ကြံစီစိတ်ကိုပြောရတယ်နော် ဘာစိတ်လဲလောဘစိတ်ဒေါသစိတ်မောဟစိတ်ဒီလိုမဟုတ်လားအဲ့တော့ဟိုဘက်ကအာလောဘစိတ်အာဒေါသစိတ်သိတော့ကြံစီစိတ်ဘယ်နှစိတ်အာလို့စုကောင်းဘယ်နှစိတ်သိတယ်ဟုတ်တယ်နော်လောဘစိတ်ဒေါသစိတ်မောဟစိတ်အာလောဘစိတ်အာဒေါသစိတ်သိတော့ကြံစီစိတ်ဘယ်နှစိတ် ဟုတ်ကဲ့နော်သူတို့ဆိုရင်ခေါ်ဒီလောဘစိတ်ဘာဖြစ်လို့အတွက်အဲ့တယ်လို့ဆရာကြီးတို့ကလည်းစဉ်းစားကြည့်တော့ပြောဧည့်သည်ဆိုတာအရှင်မဟုတ်ဘူးဆိုတယ်နားလေအရာသားတွေအကြစကလုံးနဲ့သုံးသွားတာဘယ်ပါဠိတော်မှာမတူဘူးဟောတာကမရှိဘူးနော်ဆရာတော်ပြရုပ်ပတ္တရာရှိရောနားလည်းမဟုတ်ဥစားပေးရှိသွားတာဧည့်သည်ဆိုတာအရှင်မဟုတ်ဘူးဧည့်သည်ကဆရာကြီးနေတာကခဏနေ ခဏလေးနေတဲ့ကြွယ်ခက်ခဏလေးနေတဲ့ကြွယ်မျိုးရှိခန္ဓာလေးနဲ့မရင်းမနှီးမဲ့ကိစ္စရှိတော့တာချင်းချင်းပြန်တဲ့အဲ့ဒါကအပြင်းရင်းနေတဲ့ကိစ္စ၅ခုဆယ်ခုအတွင်းပြင်းဝင်ဝင်ကြွယ်ထိုးလိုက်ကောင်းတယ်ဆိုတာအတွင်းဘယ်လောက်စကလုံးလိုက်စကလုံးတော့မအသေးဘူးရှိတယ်ဆိုတာနော်အဲ့ဒီတော့လောဘစိတ်ကြီးအတွင်းရဲ့ဘာကြောင့်ဖြစ်တာလဲစဉ်းစားကြည့်မြင်းနေလူကြီးဘာဖြစ် ဒါကလောဘတိမြင်းနဲ့လက်ရှိနေမှာသွားတယ်မတွေ့ဘူးလား
ကျားနေလူချင်းပါဖြစ်ပါပါကျားတာတော့ကြိုင်ပါစေပါပါမွေးတယ်ပါဖြစ်တော့မကြောက်ဘူးလားစားတာလေးကောင်းနေပါဖြစ်လေခန္ဓာကိုယ်ကလေးဦးကြိုက်တဲ့တော့ကြားနေချမ်းသာနေပါတယ်လူပြင်းကုသိုလ်နေလားကုသိုလ်ရအဲ့ဒီလောဘစိတ်ကြီး မရှိရင်ဘယ်နဲ့စဉ်းစားမလဲ။ခေရောက်။ခေရောက်။ဒီသာကိုဒီသာကိုဟိုကြီးတို့ဒီလမ်းကနေမလွတ်နိုင်ဘူးနော်။တနေ့တနေ့အပယ်သွားတာဘယ်ယူနိုင်ရောက်သွားနေလဲဆိုတော့လောဘစိတ်ပေါ်တယ်။လောဘစိတ်ကြီးရစီနေရောနာနေရောနှာခေါင်းရောလမ်းရောကိုယ်နဲ့အကုန်လုံးနဲ့မြင်နေဘူးလား။မြင်နေပါဘူး။အော်ဒါကြောင့်သူ့အပယ်တွေစိတ်ကိုဆရာတို့ညာမေးထားတာ။နော်။အတော့ရင်းနေတယ်သူ့တောက်ကြောက်တယ်။ဒေါသစိတ် ကဲသူဒီအပြင်လာပြန်လာမြင်တော့အလုံးမကြရင်မကြဘူးကြားတာလိုမကြမကြဘူးနားတာလိုမကြမကြဘူးစားတာလိုမကြမကြဘူးခန္ဓာကိုတွေ့ချင်တာအလုံးမကြမကြဘူးရောင်းတာကျင်တာကြိုက်တာအလုံးမကြမကြဘူးအခုရောပြီလို့မိုးလေးမိုးဆိုတင်းတင်းကိုခန္ဓာကိုအမိတုတွေခိုင်းနေတာမဟုတ်လားအလိုကြတယ်မကြတာပဲကနေလား အလိုမကြတဲ့မကြတဲ့ဘာစိတ်ဖို့ရှုရလားရှုပါမယ်ရှုရမှာမရှုရင်ငရဲ့ကြသွားလိမ့်မယ်မေတ္တာပို့တာဖြစ်တယ်နော်ဥမာတရားထိုင်တယ်ရောင်းကြည့်ကြတဲ့ဘုသူကလူကြီးပါလေသူကလည်းတိခံနေနေမှရတဲ့ဆိုတကမပါဘူးလားဗျာအဲ့တော့ဘယ်တော့ကညာကြီးကြိုက်တဲ့ဩနာနေလားတိခံပြီးဩနာတဲ့ဖြစ်တဲ့ကိုမြင်အောင်ရှုမှာမို့လားဩနာနေလားတိရ ตัวรู้ใช่มั้ยตบออกก็อาจารย์เนี่ยอยู่ตัดสินน่ะเว้ยเนาะสะดุดาลูกถ้าไอ้เราสมมุติเนี่ยต้องมานานๆนี่ก็ไม่ปิดเลยส่วนแก่ตะการมานี่นาราก็ตะชาละอชุกันใช่มั้ยโหอ่ะนาระนาระที่ตะชาละขันนาละเอ้าก็นี่ก็นาระรู้สุเนี่ยตะชาละอชุเนี่ยละอชุกันอชุเนี่ยอชุกันเอ้าเจ้าครู ဒေါသစိတ်ကြီးမြင်တဲ့ခါမှလည်းဖြစ်တာပဲကြားတဲ့ခါမှလည်းဖြစ်တာပဲဉာဏ်တဲ့ခါမှလည်းဖြစ်တာပဲစားတဲ့ခါမှလည်းဖြစ်တာပဲတွေးကြည့်တဲ့ခါမှလည်းဖြစ်တာပဲဆိုတော့သူကဘာဖြစ်လဲအကုန်လုံးနဲ့သူလည်းရုပ်ကြီးဖြစ်နေတာအဲ့တော့ဘုလို့တင်းတင်းနေနေကိုကိုကိုဒီလောဘဒုက္ခကိလေသာတွေနှိမ့်မဆက်တာနှိမ့်ဆက်နေဥဒ္ဒခံရနေပါလို့သူကြောက်တယ်သူ့ကိုမရှုမိလို့ကိုကမနိုင်လို့ မနေ့ကပြစ်ဆုံးပါပါလေတက်လာပြီတက်သိရင်လည်းအပယ်ကြနှစ်ခါနာတော့ရုပ်လို့ပြောချက်လားအဲ့လိုအနာမခံနိုင်ဘူးဆိုရင်သူ့ကိုတခြားတော့မလားအမေရှုပါမလားဘုရားလောဘသိကွယ်လောဘသိကိုရှုဒေါသသိကွယ်မောသိကွယ်အဲ့ဒီလိုရှုနိုင်ဖို့လေ့ကျင့်ရတာအခုရိတာကိုရောက်လာတာဘာလို့ခေါ်လဲတရားအိမ်မှာပေါ့ကွာသူတရားတာဘယ်တော့အိမ်နဲ့ရိတာနဲ့တော့မတူဘူးတော့ ไอ้ชิ้นไม่ดูมุเนาะอู้ย้อมไปชื่ออ่ะตัวอาตุเนี่ยอกลงมาตีกะตมะนี่ปัญญาเมตตาติสสารอกลงได้มั้ยชิเอริเปกเนี่ยตูเนี่ยตีเอ้ยไปตัวละมุล่ะเนี่ยเนาะตูเนี่ยตีเอ้ยไปตัวเลยดีอปาวาเนี่ยอกลงกูมาทวนนี่แหละไอ้เนี่ยนี่ก็เนี่ยไม่ตูเนี่ยเจ้าจ๋าเพราะมะล่ะแล้วก็อะญาเนี่ยอสุติกามาโลกดีมีชีวูล่ะชีมาโอ้ก็เราปีนี่เนี่ยตะญาโลกก็ถ้าไม่ชีวูนะแล้วอลุโลกมาจรก็อู้เนี่ยนี่กูโกเตียเปลี่
ကိုယ်နဲ့ကိုယ်ကြတော့နည်းနည်းလေးကျင့်လာတဲ့ဟာတော်ကြီးဖြစ်သွားတာဒီမှာတော်လို့မရဘူးလေအဲ့ဒါတရားတိုင်းနဲ့ကျင့်တော့ဟုတ်ကဟိုမှာတောင်းရှိရပုဂ္ဂိုလ်ရုပ်ကြီးမှာစောင့်ကြောတော့မှာနော်အချိန်ကြီးဒီမှာတန်ခါကြီးကစောင့်နေတယ်ရုပ်ကြီးသိလိုက်တာအမှုဆုံးပါဦးကြီးဆိုတော့ဒုတိယဘုရားဟာနော်အဲ့ဒါကိုယ်ရုပ်ကြီးထားမှာပြင်းစီနေ ถ้าเป็นไล่ขอเนาะอชั่วเนี่ยบาเนี่ยหมูกุฤเรียกมาถั่วตัวจ่ายกว่าตะบ้าข้าวโยธาได้แต่ไม่เข้าไม่เข้าหรอกอ้าวข้าวคันเนี่ยเนี่ยชื่อล่ะไม่มีอ๋อเออแล้วก็โซโลนาก็อ๋อยอกิโลกูปุญญีซ้อมๆจ่ายเฮ้สุขะบุญโลยินหันตังกาเนี่ยดีมาแล้วเว้ยอาชีพนี้ยอกิโลซ้อมๆไปเนี่ยนิดาพูดไม่ได้อ่าไอ้เนี่ยมาดูได้อาจารย์เตียให้ด้วยบาเนี่ย
ไอ้อันนั้นโลกะทิฏฐินี่ရှိတော့တရားကဘုံမတည့်ဘူးလားတည့်တာအဲ့ကြောင့်မလို့ဘုရားပြတယ်လောဘသိဖို့လောဘသိဖို့ဒေါသသိဖို့ဒေါသသိရှုမောဟသိဖို့မောဟသိရှုတော့ရှုတိုင်းရှုတိုင်းမှာတခါတစ်ခါလေတခြားနေပြတာလားရုံနာမရှုဘူးရုံနာရှုနေတဲ့ရုံနာကဘယ်လိုသဘောမြင်လဲရှင်းလားရှင်းလားရှုလဲရှုနေအရှုမခံဘူးနော်နားလည်းမရှိတော့ဘူးညောင်းလည်းမရှိတော့ဘူးနော်မှ အဲ့လိုရတဲ့စိတ်ရှိတယ်မရှိတော့ဘူးလူချင်းတဲ့စိတ်ရှိတော့လဲမရှိတော့ဘူးဘယ်ဟာပဲကြည့်ကြည့်ရှိတာတွေ့တာလားမရှိတာရှိတာဖြစ်ပါဘူးမရှိတာတွေ့တဲ့အတွက်သူတရားအနေစာရှိတာဖြစ်ပါဘူးမရှိတာတွေ့တဲ့အတွက်သူတရားအနေစာရှိတာဖြစ်ပါဘူးမရှိတာတွေ့တဲ့အတွက်သူတရားအနေစာရှိတာဖြစ်ပါဘူးမရှိတာတွေ့တဲ့အတွက်သူတရားအနေစာရှိတာဖြစ်ပါဘူးမရှိတာတွေ့တဲ့အတွက်သူတရားအနေစာရှိတာဖြစ်
여기로 딸은 빨리 와. 아니야, 빨리 와라. 너? 아비 애들, 아, 그 애들이 세기 보마, 슈렌, 슈렌마, 쉽게 도와줘도 원인이. 아니야, 빨리 와라. 비싸면 바비싸, 겨우가 비싸. 쉽게 겨우가 비싸. 내가 나도 오니라만 더 빨리 와라. 비싸냐, 야봐. 에리로. 아, 비싸냐, 야봐. 야, 우만의 겨우마, 심. 루디아가 아 내가 지금 배도 안 부르네 그러이 보마 그 얘기가 보마 깨사리 시루 그돈에 체인하는 바바 놈을 사비니 뭐노 바비로 그래 깨사리 시루 너 시아로 바탕이 좀 그래 아디마냐 그말이 주디 싸워라 깨사리 시루 꼭 깨사리 시루 시아로 안에 시아로 깨사리 ตะกายยะเลยอ๋อดีเดกมายเจ้านี่กันเนี่ยหาเสียอย่างนี้ก็ไม่ใช่ดูสิก็ไม่พอเจ้ามายะเลยเจ้ามายที่จะเรามองล่ะพ่อเนี่ยก็พ่อนี่ก็จะตะกายยะเลยตะกายยะจะเจ้ามายะเลยไม่ใช่ทุกข์ไปซะดูลงไม่จะเรามองล่ะไปซะเนาะเอ้าล่ะกูตบออกหน้าเลยล่ะเนี่ยบาเนี่ยบาเลยเว้ยโดนไปซะเนี่ยเนี่ยก็ใช่เนาะ เอริโรขันธ์5ตัวนี้ก็มาอยู่แล้วครับครับคุณน่ะเอ๊ะเดอะเปลี่ยนเอ๊ะเดสิอตวินเอ๊ะเดสิอารมณ์เสร็จสิเนาะอเปลี่ยนเอ๊ะเดสิเป็นสิทธิ์ครับสิทธิ์อตวินเอ๊ะเดสิสิทธิ์สิทธิ์ก่อได้ก่อได้มาอุ้มมาตัวมีสิทธิ์บาดิมีสิทธิ์มีสิทธิ์ก่อเนาะขันธ์5นะป่ะมีสิทธิ์ก่อได้ขันธ์5ป่ะเอริขันธ์5 ခန္ဓာခန္ဓာကိစ္စရှိခန္ဓာခန္ဓာကိစ္စရှိခန္ဓာကခုဖြစ်လာရင်နည်းနည်းအားယူလိုက်ရောခန္ဓာကခုဖြစ်လာရင်ဥဒ္ဓဖောပဲ့တော့ဆိုတာရှိတယ်။ဘာရှိလဲ?ဘာရှိလဲ?ညီမတကမုန်ရှိတယ်တို့ချွတ်တယ်ဥပမာနဲ့ပြောမှရှိတယ်ဒီနေ့ရောပြောရင်ရှင်းအောင်။မပြောမင်းသေးတာဘာဖြစ်လို့ဒီလား?ပြောသေးတယ်။ညီမတကမုန်ရှိတယ်မပြောမင်းသေးလား?ဝါမင်းသေးလား?ဝါသေးတယ်တို့ဝါမင်းသေးရတယ်။ ငါတို့ဒီဒီကမပြောခဲ့ခေါက်ခံပြီးတရားရဲ့နောက်တကမွေပွေးမွေပွေးတိတားငယ်လေးတွေပေါက်ခဲ့တဲ့မွေသားကြီးတရားရဲ့ခွကြီးတော့မွေဘွေးပေါက်ခဲ့တော့ဒါမြင်ဘူးပြောတော့ဆိုလာကြာဟာမွေဘွေးရအမေတီတော့မှဒီနန်းသားတွေနဲ့ဒီထွက်တာတော့မွေကလေးတွေပေါက်ခုတဲ့ကိုမွေပိုင်းပါဖြစ်တယ်တရားရဲ့တို့ဖြင့်တိပြီးတာသူကိစ္စလေး ဘုရားမြင့်တရားကသူ့မွေးတာတဲ့တားကြောင့်တရားတဲ့ဥပိ္ပစာเนาะအဲ့တော့ခန္ဓာမှာလည်းပဲတရားမကိစ္စမပါဘူးလားပါပါဘုရားတို့ဖြင့်ဘုန်းကြီးတို့ရရှိနေတဲ့ခန္ဓာဥပိ္ပစာဘာရှိတယ်တရားပါဘုရားเนาะဟောဘုန်းကြီးတို့ဥပလေးတွေဘာလေးတွေတတ်တော်မဲဆိုရင်ဥမာတုံးလေးချပြီးလက်ဝေးလေးတွေပြီးတယ်သူသက်ခံရပါလေဓမ္မဒါတိကလူသားသမားကြီးဆိုတာဘုရားပြတဲ့ခါရှိတယ် ကြောင်းလေတင်ဟဟဓမ္မဓာတိကလူသားသမားတဲ့ဓမ္မဓာတိကလူသားသမားဆိုတာကသူကသူများရှိရှင်မင်းထံမှာဟလာမတဏ္ဍကိုင်းပြီးစောင့်နေအဘူဒန်ထာနာမဟုတ်ဘူးစေဖြီလို့ဘူးလားဘူဒန်ထာနာမဟုတ်ဘူးရောတော်လုပ်ကဘူဒန်ထာနာမဟုတ်တော့ဘာလို့ကဘူဒန်ထာနာဘူတက်ဓာတ်နေရာသောကသင်္ကေတဆိုတဲ့ချက်ကဗိုင်းလို့လည်းပဲပိုက်ချာ
tuluga, tatulu, lukita. Tama dada, kita tahu kaisa, tahu apa ni le? Tada kaisa, tu bi jatuh ke tahu kaisa ka? Apa kah ada kaisa? Tu bi tu kaisa tu mungkin. Eh, tahu ni dah ka? Ya. Ugu mali di sana, jauh itu di ni mah, suka mah suka no. Jadi tu ni, buat jatuh ke tahu kaisa ka? Tak kah kaisa, tama dari kah kaisa ka? Tadi tu tu bi kan lagi lah di sini. Kanai kisaga, atau kanai kisah, kan nama aku nak jawab cuma tu faham tu faham lagi jawab ni, tu ngajawab ni tak tu, wah ni macam tu faham tu faham lagi, wah ni ngajawab ni tak tu, kuah buih mai macam tu faham tu faham lagi, tadi tu ni buih mai ni tak tu, jadi mau nak tu dah bawa ni, eh bulu ni kalau ni tu lagi, no, kan nama tu faham tu jadi ni faham lagi, zaman mana faham. Lupalah. Lupa ni. Wiba kau kena balik lupalah ye. Kau belok balik. Jadi mana mana para ni tu, cincar kure, nare, tir, loka mah. Luna dimata dua mati kan, ubi cina. Tu kita cina lo, berdua tak sah. Jangan mana nak, berdua tak sah ye. Dunia tak luti lala, jangan mana nak tak luti lala. Kerana mereka kan buru kajar, kedua ni faham itu bala. Kanada ni mah faham itu buru bala. Terus kerana mereka tu kan bicara tanya luka, kena luka, ada kaya ni lo, ada kaya ni kisa. Kerana mereka luka, tanya kisa, kisa ni apa ni lah no? Kena kisa ka? Apa kaya ni kita lese bi datang bah tu kita dapat. Jadi mana nak kita ni kita cuma dari kami, no? Siapa lah? Kau biar lepas tu niye ni macam siapa? Siapa niye mula? Di luar sana niye lah. Banyak ni, kita niye, ke niye ni dia kute kuat. So bawa cipta ni lah bahasa. Okey. Cipta kita bawa kat China kena lah. Kena kisah kan? Apa kena kisah? Kenapa kena kisah kan? Siapa kan? Banyak tu. Yo, berapa kau main tu? Benda lu nak ni nak beli kisah ni aku. Aku jilat aku boleh tiga ni. Kalau aku ni aku cara beli dia. Siapa kau main? Tu dia ni tu yang alun ke deh. Aku buat cina mana? Siapa kau ni tu? Aintek ni sudah kenal. Dia dah buat ni anak tak dah buat di dalam mana? Jangan apa itu je, no. Hukai mana dua ni? Siapa tu? Jangan apa dua ni? Siapa mah, no? Tak buat di dalam diwas lah. Hukai mana dua tu? Korek tu ni siapa? Tu ini aintek. Tahu siapa ni? Dia sopir apa? Anak dah ada. Dia sopir apa? Siapa sopir? Ria tu ada macam tu. Siapa mah? Jauh. Tuwe bomat tuwe dire, siapa nak cakap ni? Belum bomat tuwe dire. Anak kami tak kembali, lama ni macam. Mau cerai, siapa bomat jaga ini lagi dire dia ke? Hah? Ya soalnya apa tu le? Eh, tapi nyanyi mesti jago ni nasi ni tu. Ha, lepas apa itu? Aduh, lepas kenari ni kan orang dia amna. Kalau siapa kau ni tu, jangan boleh nyanyi, jangan boleh dire dulu. Hukai mana tuhan yang siapa kau piung siapa atau yang ada di tuah dalam tuah, tapi itu alam zaman yang dalam zaman yang dah jauh ini tidak sudah sudah dalam tuah. Siapa nak? Jadi soalnya, jauh itu jauh ini kisah yang ni ni siapa dalam tuah? No, dalam kisah ni sudah siapa pun ini yang jauh ini raya. No, jauh ni zaman tengahlah di tuah kat China, jauh kat kisah ni lah. Tidak kan? Kisah ni. Dulu kunci lagi dikaji lo beli lepas ni. Kita kisah ni bukan. Kisah ni aku poli aku nak jauh bibi. Banyak le. Air itu kisah ni bukan tentang ini. Bawa dia bukti kita abinya nama kami pada tahun ini. Saya sudah majulah itu. Abi air dari di poli abi air dari usuk. Aduh air dari poli abi air dari bo. Suam abo. Makulah cincin. No.
เอเดะเฉยๆด้วยไม่โกดได้เฉยๆไม่ใช่เลยเอเดะสรุปแต่ว่าอะไรก็ตัวเราไม่รู้เนาะเอเดะก็อิงกุลาจินลาไม่มาจินลาไม่ใช่แต่มาอยู่ไม่ใช่ตัวมาได้เฉยๆไม่ใช่เองเนี่ยไม่ใช่เลยเองเนี่ยสึกกับมันสึกไงเดี๋ยวโทรขึ้นเลยเสร็จเดี๋ยวโทรขึ้นเลยเสร็จมันไม่ใช่เราจริงๆเนี่ยเลยสึกกับว่าเราอยู่เต็มจ้าตัวเนาะเอเราน้าเนี่ยคุณกันมาอายุจะป่านเนี่ยเนาะเดี๋ยวโทรขึ้นเลยเดี๋ยวโทรขึ้นเลยถ้าอเมียก็อยู่
응? 에이, 내 때, 내 때, 미시러 오세요. 어, 말을 커리 나온다, 오늘. 응? 아, 미안해, 한번 시구라, 야. 한국인의 카드가 부르는데 가는 말이 시원해. 시무 손이 내리라요. 에이, 인내 때, 뭐, 시로. 인내 때, 뭐, 이렇게 부르는데 가는 말이. 지만이 뭐, 잠자리 보고 말아. 인내 때, 뭐, 시우니. 니네 가서 막보네 자네? 뭐네, 년네? 사네? 야나 건데? 너만 생각 쓰임 안 보네. 너나? 쓰임 안 보네. 뭐하? 쓰임 안 보네. 아로마, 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 내내 욕을 되는 일은 너? 지는 게 아니야. 내내 애칭 돈을 욕을 되게 하노? 아로마, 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 다나세디 꾸도디라고 부세다. 꾸도디 꾸도세. 다나세디 바세 바리 꾸도디 바세. 보라 바다 맘에냐 꾸도고 레마타마 레카. 맘에 마베가무 꾸도고 레마카이 아크리야 데이지 꾸도감 꾸이 니가 미다리에 세이네야자 베비야주쇼 마쇼 인다라리야 레카네 니지레게 꾸도감 꾸이네. 그래서 예 꾸디니야마가 아로바세 ကိုယ်တို့စိတ်ပဲအခွင့်အရေးတွေမှာမပါသေးပါဘူးကုသိုလ်ရှိတယ်အာဘောနာစိတ်ကမေတ္တာမှုတွေစိတ်အခုအာဘောနာစိတ်ကမေတ္တာမှုတွေစိတ်ဘုဘယ်တရားပါရလားအာလုံးလက်တော်ရေးချင်ပါဘူးချမ်းသာဘူးဆိုနေကဆုံးမှာကြောင့်အကုန်လုံးမေတ္တာမပူဘူးလားပူပါတယ်မြေကြီးတာကကုသိုလ်ရလားကုသိုလ်ရပါဘာဝနာဖြစ်သမထဟုတ်ပါမကောင်းတာကောင်းပါကောင်းတယ်ဆုံးရပါအခုဘယ်ကနာရှုရဲ့ဆိုရတဲ့ဒါကိုလက်ခံပါလား ชั่วมาชั่วแต่ยีจีเลยไอ้เนี่ยอธิเจตตนาเป็ดเลยยกไปเลยทันน่ะสรุปที่มันก็ปกป้องมุสาพระต้องการสิเนี่ยลักษณะมันรู้ล่ะเนาะฐานะกุตุก็ไม่รู้เองไม่รู้เองชื่อผู้เสียเนี่ยมาชั่วเอาแม้ว่างานนี่ล่ะบาเลยปกป้องสิเนี่ยหลุนนี่แหละเฉยๆมาว่างานนี่ล่ะก็โหกะพอมาเรียกเราจ้องแต่สอบปีๆอาพยาเจ็บปีๆซ้นกะปีๆโห มันนี่ก็อันนี้ก็เสนกันอันนี้เล็งอ่ะอย่างนี้ไม่ใช่นะใช่ป่ะครับโจ้ไปมาที่ปุโรหิตนี่ล่ะอปราศีลนี่ล่ะเอ๊ะพวกบ่มุสะอปราศะต้องน่ะศีลนี่ล่ะคือการมันบ่เต็มไปอย่างนั้นเต็มอย่างเต็มอย่างเอ้อกรรมกรรมกรรมนี่เนี่ยกันโหนี่ล่ะพุทธบรรดาองค์สักกรรมกรรมกรรมนี่ก็พวกบ่มุสะพระต้องน่ะศีลนี่ล่ะอยู่มาป่ายอย่างนั้นป่ายอย่างนั้นป่ายไม่เนาะโอเค ပါပိုင်ရောက်လို့တော့လာပိုင်ရမယ်တော့ပါပိုင်ဘာဖြစ်လဲပိုင်ဘာဖြစ်လဲဟောပိုက်တော့ဥပ္ပမုဒ္ဒဘာသုံးနာရှင်နာပိုက်တယ်ဆိုတာချမ်းကံရတယ်အဲ့ဒါကိုမြေပိုက်ရင်ကမ္မဘွားပစ္စယသာတိပစ္စယဘုပ္ပနာမနေအစွန်ကြီးနော်ကမ္မဘွားပစ္စယသာတိပစ္စယဒါကဗရဏနာမရဘူးလားဗရဏနာရတာဘာရလဲဇာတိရတာဘာရလဲ ကံကံဇာတိရပါလို့ဒီလိုဆိုပုပ္ပမုကဘုရားသုံးနာစီရင်ဒါဒီတခြားကံတရားလားတရားပါဘုရားဉာဏ်တရားလားကံတရားလားကံတရားကိုကျင့်တဲ့လူတို့ချင်းကမ္မဘဝပစ္စယဓာတိပစ္စယဘုရားမတရအတိကောင်းအတိကိုလားအတိကိုဘုပ္ပမုကဘုရားသုံးနာစီရင်ဒါဒီကျင့်တဲ့ကြည့်လို့နေသိချင်းလို့နေကြောတာကဲသိချင်းလို့လူချင်းလားမလူချင်းလို့ ဘုရားကတိကျိတော့ကိုမလို့ချင်ဘူးကြောင်းရတယ်ဒီကံလေးကိုပုပ္ပမုတ္တပရသုံးနာရှင်ညာကိုဒီမှာသိမ့်လိုက်ပါပြီဆိုတော့ကမရလို့မနေဘူးရလို့ရမယ်
ဒီလိုဆိုဒီလိုလိုမလဲအဲ့ဒါကိုနီးပြီးလာကာမဘဝနိရောဓာဓာတိနိရောဓာဒီကထက်အဲ့ဒါပြောင်းတော့ပါလေကာမဘဝနိရောဓာဓာတိနိရောဓာဆိုတာကအာလောဘစိတ်ဒီခုနကဓာတ်စိတ်မျိုးလားဓာတ်စိတ်ဒီဉာဏ်စိတ်လားကံစိတ်လားကံစိတ်ကဘာစိတ်လဲကံစိတ်နော်ဒီလိုဆိုရင် ကံစိတ်ပေါ်လာလို့ရှိရင်ဒီကရခုအာလောဘစိတ်ဒီအရှုဉဏ်လားအရှုခံလားအရှုခံဆိုလို့ရှိရင်သူကြည့်နေရမှာလားရှုရမှာလားတခြားနေရှုရမှာလားမဲ့ကင်သားမှာလားရှုရမှာလားနော်အဲ့တော့ဦးရှင်တန်းကြီးပြင်းပြင်းထန်ထန်နဲ့အာလောဘစိတ်ကရှင်းတဲ့ရှုတဲ့ဉဏ်ကမဲ့ဆိုတာတခြားလားဉဏ်လားဟုတ်ပါအာလောဘကကံနော် ရမယ်ကငါဘာကညံကံကိုဘာနဲ့အုပ်ညံကံကိုညံနေအုပ်တော့ကန်ချုပ်ပါပြုတ်ရတာဟုတ်ကံကအာတိတိညံကအာတိမူတာအဲ့ဒီပဲကွာလားဟိုကဒါကကံစီရပါလားကံကိုရနေပြီးတော့ညံနေအုပ်လိုက်တော့ကန်ချုပ်ပါဒီတိုင်းမှာနော်အဲ့တော့ကန်ချုပ်ပါပါဠိတော့ကာမဘဝနိရောဓာ ဒါကိုကအူနာမီချုပ်ပြီးအူနာမီမရှိတာပါဘူးနိဗ္ဗာန်ဘောဒီလိုဆိုနိဗ္ဗာန်ကိုဘာနဲ့သွားမလဲဉာဏ်နဲ့သွားမယ်ကံနဲ့သွားမလားဉာဏ်နဲ့သွားမလားဒီလိုကံနဲ့ဉာဏ်ကဘုရားတရားမရှိဘူးလားအဲ့တော့ရောက်ပြီလို့ကဉာဏ်ဆိုတာတကယ်လို့ရှိလို့ရှိပဲကံဆိုတာကကြီးပဲကံဆိုတာကကြီးပဲဉာဏ်ဆိုတာကကြီးပဲဉာဏ်ဆိုတာကကြီးပဲလေရှိပါနဲ့ခုချတာမဲ့ဘုရားကြီးမလို့ ဒါဘာဝကြတာဒါဝိပဿနာဉာဏ်ဆိုတာရှင်ွယ်ပဲကိုယ်ကံဆိုတာကကြီးွက်ပဲဒါပေမဲ့ဘုန်းတော်တွေကဆရာကောင်းတဲ့မတွေ့တဲ့ခါကျရှင်ွယ်ကအရောက်သွေးကောင်းတဲ့ခါကျရှင်ဘယ်လိုယူကြီးပဲလို့ရင်းနေတဲ့အတွက်ရှားနေတဲ့ရတာအိုလာတဲ့အတွက်ရတာအဲ့တော့ဘုန်းတော်တွေကလည်းကြီးယူမလားဆွေယူမလားဆွေယူပါဆွေယူဒီချကုလိုလားဉာဏ်ကုလိုလားဘုရားဆိုရင်အာလောဘစိတ်ဒါနာပိဋိနဲ့စိတ်ကိုလည်း
ဘာဖြစ်ဖြစ်တာဘုရားဖြစ်မြေတာစိတ်ကိုဒကာမကြီးတို့ကမပြောတော့ဘူးเนาะမြေတာစိတ်ဒီကုသိုလ်အကုသိုလ်ကုသိုလ်ဇာတိတွေပြောပါတော့သမထစိတ်ပါเนาะအဲ့တော့သမထစိတ်နဲ့ကျင့်တဲ့နေနဲ့ဒီမှာလေသင်္ခါရပစ္စယဝိညာဉ်ပရိဒတ်ဘုရားထောက်လိုက်အာမေလာမိသင်္ခါရပစ္စယဓမ္မဝိညာဉ်ပြောအာမေလာမိသင်္ခါရပစ္စယဓမ္မဝိညာဉ်အစားဆုံးပြောဓမ္မဝိညာဉ် ဒီမှာအဒေါသစိတ်မေတ္တာစိတ်ဒီသင်္ခါရနဲ့ကြွတော့ဗာသင်္ခါရအာနိစ္စပိသင်္ခါရဒီတိုင်းလက်ခံရင်ဘာရဝိညာဉ်ချက်ဝိညာဉ်ကဗျမဝိညာဉ်ဗျမဝိညာဉ်ရဲ့တော့တခြားရပါလားဦးလာနေရပါဘုရားဘုရားဘုရားဒီလိုကျင်းတာမလို့ကျင်းဘူးလားဘုရားမလို့ကျင်းဘူးဆိုရင်မေတ္တာဖို့ကျင်းတဲ့စိတ်ကိုဒကာတော်မတို့ဘုန်းကြီးတို့ကဟောက်မှာဉာဏ်နဲ့ဟုတ်လားတို့မေတ္တာဖို့ကျင်းတဲ့စိတ်က အနေစာဆွေတဲ့ဉာဏ်ကမေတ္တာအဲ့တော့သင်္ခါရကအသင်္ခါရဖြစ်သွားတာပေါ့သင်္ခါရကအသင်္ခါရမြေရောတာဝိညာဏမြေရောတာဒါစဝိုင်းဒိဋ္ဌာတိုင်းဒိဋ္ဌိကမာတိရှင်နေတာနော်သင်္ခါရမြေရောတာဝိညာဉ်မြေရောတော့ဒီဝိညာဉ်မရှိတာတခြားကနေပါအဲ့တော့မေတ္တာမြေမဟုတ်နဲ့ဘာအကူအမနဲ့ဉာဏ်ကိုအကူအမနဲ့အဲ့တော့မေတ္တာဖို့ကျင်တဲ့စိတ်ကိုလည်းမေတ္တာဖို့ကျင်တဲ့စိတ်ကိုရှု ဒီတော့ကြံကြည်တဲ့ကိုယ်နဲ့ဒီတော့ကြံကြည်ကိုရှုအကြောင်းကိုစိတ်ဓာတ်ဝိပဿနာသွားတာအဲ့ဒီအဲ့တဲ့တဲ့ကအများကြီးမပေါ်တော့ဘလူကပေါ်နေတယ်နေပေါ်တော့ခြင်းနဲ့စိတ်အဲ့ဒီနေပေါ်တော့ခြင်းနဲ့စိတ်နေပေါ်တော့ခြင်းနဲ့စိတ်ဆိုရင်ဘုရားကဘယ်အောင်ကြီးဟုတ်လဲတိုက်တာပြတ်တာတော့ နာဘူးကြာဘူးနာဝရှိတဲ့ဘုရားပြောလို့ရတယ်။ဒါဒီမှာဟောဖို့ပါလေ။ဟုတ်။ကိုအနာမလကမနာဒီလိုပြောတယ်မလား။ဒါဒီဘုရားမဟုတ်လား။ကာယဝိပဿနာလေ။ဘုရားဟောနေတာပါဟောတာ။ဘုရားကာယဝိပဿနာကိုစိတ်ကဝိပဿနာကိုရှုခိုင်းတယ်ဆိုတာအကြောင်းရှိတယ်ရှုခိုင်းတာ။
စိတ်ကနှုတ်ပါဒနာပြန်တယ်ကာနှုတ်ပါဒနာဖြစ်နေလူရင်းမရောက်ဘူးမားတယ်လို့ပြောဘူးနော်လူရင်းမရောက်ဘူးရှင်းရှင်းလားဝင်လေဒီထွက်လေဒီဓမ္မထာလားဝိပဿနာဘုရားပြောပါရှုတယ်ဝိပဿနာရှုနေတာဝိပဿနာသမဏပြန်ကြွားရင်ဘယ်လိုနည်းမှနေပါနဲ့ရတော့မဝေးပါဘူးရှင်းရှင်းလားအဲ့ဒါကြောင့်ဝင်လေဒီထွက်လေဒီပြန်မမှတ်ရဘူးဒီတော့အမိဓမ္မပြန်တဲ့လူတွေတော့တစ်ခါတစ်ခါ เจ้าเจ้านี่คุณอยู่เนี่ยหว่าธรรมกิริยาดิเอ็นดาติโลเนี่ยขาจรสาเปปิสาดิติโยนี่โกยมุ่ยเนี่ยเป็นทางตะปุโกนี่ไอ้เนี่ยมันยุ่งเนี่ยเจ้านี่ด้วยไอ้เนี่ยเล่นโตแค่นาตุยะเปาะโตๆบาเจ้านี่เปาะถ้าธรรมกิริยาดิธรรมกิริยาดิโกไรโกดิโลดาเปาะบาเด้เอ้าเนี่ยมันเอ้าอภากะตะบาลุมานี่ละมานี่อะติเนี่ยบ่ฮู้เนาะอุ้ยโหเสียงก้องเนี่ยคือโอ้ถ้าดิโลบอกล่ะเว้ยตัวนี่โหเนี่ยเปลี่ยนไปหี้อยู่ว่ะ
ရှင်းရှင်းလားလေဘုံသွားတာလားစိတ်ကိုသွားတာစိတ်ကိုသွားတာအဲ့ဒီစိတ်ကတရားဝတ္ထုကိုပြီးပြီးတော့ဖြစ်တာပါစိတ်ဒီဘဘာပြီးဖြစ်အဲ့ဘာပြီးပါလိမ့်ပါလိမ့်နေလို့ဒီငွေတဲ့ပုဂ္ဂိုလ်သိတယ်နော်အဲ့တရားဝတ္ထုကဟောဒီရင်ညွတ်မှာဒွေကလေးစုနေတာဒါကိုအဲ့တရားဝတ္ထုကယုတ်အယုတ်ကိုပြီးပြီးတော့ဖြစ်တဲ့စိတ်အဲ့လိုဆိုရင်ဒီကိုထုတ်ချင်တဲ့စိတ်လေဘုံသွင်းနေတဲ့စိတ
ตะเกณฑ์ได้ก็ยังไม่สุขแค่น่ะบ่ฮู้ผู้ธีก็อย่าบ่เราด้อล่ะโตดๆตะเกณฑ์นี่เกณฑ์ก็สิทธิ์เกกว่ามีอาวุธนี่ธรรมะนี่เหนี่ยวติอ่ะมาเหนี่ยวติอ่ะมาทีละก็บ่รู้มีอนาสิทธิ์ก็ยินยามมาดีนามมาดีนามมาบ่รู้เปลี่ยวเลยอ่ะทีละบ่มีลูกก็กูก็สั่นตาจีอ่ะเด้อ้าก็แค่น่ะบ่สั่นตาจีอ่ะบ่เนาะอะไรอ่ะที่เลวทุกข์ขึ้นได้ที่อยู่ต้นนี่เนี่ยบ่รู้ก่อได้ตัวติอ๋อผู้มาเสียบาตัวแก แต่กูใช่แหละขณะนี้ติขันน่ะอยู่ประจําท่องเนี่ยอะกูกูแล้วอยู่แล้วนี่อ้าบ่ใช่แหละอย่ามาท่องเลยกูตรีขันอยู่บ่ได้บ่ต้องใช่ครับบ่ได้บ่มั้ยติขันนี่แหละอู้บ่ได้บ่ล่ะอ้าวแล้วตรีนี่เนาะอู้มาทิ้งชาดาล่ะทิ้งชาดาเสร็จติขันยาดอกยาดอกกินเลยตัวนี้มั้ย มาทิ้งชาดาล่ะทิ้งชาดาโอเคอย่าคิดอะไรไอ้โลกไอ้โลกไม่คิดเนี่ยเนาะก็คิดเลยว่าพ่อจีนคันเดียวเนี่ยอะไรกันรู้เลยเนาะมาเนาะเดี๋ยวโทรหาอ้าอย่าไปกูมองโชคเนาะช่างมันทาเลยทุกข์นี่อย่ามาใช่ในขณะนี้ดีขันนะบาได้บ่ไอ้สิเวรน่ะบ่เลยเนาะเอ้อเพิ่นบอกเนี่ยอันนี้ไปหาบ่ได้โยรู้อย่ามากีนาล่ะกีนาล่ะกีนาล่ะบ่รู้โยรู้อย่าล่ะ โดดๆเปล่าโลกยะดิเนี่ยยะดิสิทธิ์กูยกขึ้นช่วยเราไปดูล่ะเอ็งช่วยเราไม่ดูนี่โดดเนี่ยแต่กูเอาหน้าบอลน่ะดีหน้าบอลน่ะเปล่ามึงเนี่ยเนาะไอ้เหรอเค้าเรียกว่ากูสุดากับสายะมันเกิดอะไรกันเนาะสิทธิ์กับดีหน้าบอลน่ะดีหน้าบอลน่ะเปล่ามึงอย่ามาไอ้เหรอโคเรสิทธิ์กูยันเนี่ยมามึงเมียกูล่ะโคเรสิทธิ์กูยันเนี่ยมาเมียมึงยิงมึงหมดน่ะดีกว่าเว้ยเค้าไม่รู้นี่เลวตัวนี้ได้เสร็จเลวทุกข์นี้ได้เสร็จไอ้สิทธิ
ခဏလေးကဒီကိုချုပ်ကြည့်တယ်ဒီအားလုံးချုပ်ကြည့်တယ်ချုပ်နေဆိုနေနိုင်ဘူးလို့ဟုတ်လားဒါကအောင့်ကျတဲ့အားလုံးနဲ့မရှိရင်လည်းချက်ကြည့်လိုက်တော့ချက်ကြည့်လိုက်တဲ့ဒီလိုဒီလိုချက်တဲ့လို့မဟုတ်လားအဲ့ဒီတော့ဖြစ်တဲ့ကအမှန်တမ်းမြင်တဲ့ဉာဏ်ပါလေလို့တို့တော့ဘုန်းကြီးတို့ပုရုဇဉ်ကြီးဆိုတာကတလုံးလေးမြင်ဖို့မနေလို့ရတယ်အဲ့ဒါဘုန်းကြီးတို့ဘုရားမြတ်စွာဘုရားဘုရားမြတ်ကြီးကအဲ့လိုဒီလိုလက်လွတ်တဲ့သူကြမှာဂရေရုပ်ကလေးဟလားငါတော်ငါကလေးတသိမ့်ကြီးနေတယ်ဆိုတော့ဖြစ်ပြနေတာမြတ်စွာဘုရားလေအဲ့ဘုန်းကြီးတို့ကတလုံးမြင်အောင်မနေသူသားပြတာဟုတ်လားအဲ့တလုံးလေးမြင်တယ်မြတ်ပါတယ်နှလုံးမြင်တယ်မြတ်ပါတယ်ဘုရားဒီချိန်မြင်လဲညဒီချိန်မြင်လဲအဲ့အကြည့်ပဲနော်အဲ့လိုအကျဉ်းကြီးကကမြင်ဖို့ဆိုတော့တခြားကိုလားတမာတိလိုလားဒါကြောင့်မလို့တမာတိဘိဝေဘာဝိတာတမာတိတော့ကျရဘုရားမသာနာပြီဆိုတဲ့ဒီလိုလားကရှင်းကတမာတိကိုခြုံတော့မှမကြည့်တော့မှကိုယ်ကိုယ်ကိုပဲမြင်မှာမဟုတ်လားတမာတိကခြုံကိုယ်ကိုယ်ရဲ့မြင်လဲဆိုတာတမာတိကိုရက်တော့ကန်လိုက်တော့တမာတိလက်ခါနဲ့အာဝရကောဟာဖြစ်လက်ချက်ဖြစ်လက်ချက်ဓာရီကဉာဏ်နဲ့မှတမာတိဒီမှမြင်နိုင်တာမဟုတ်လားဗျာအဲ့တော့ရောဂီကိုရက်ပြီးအာထုတာလည်းပဲကြည့်နေကြတဲ့ဒီဝေဝေမနဲ့တမာတိရပြီးသားပဲရှောက်ပြီးအားထုတ်တာလဲတမာတိရပြီးသားပဲဘုရားတရားမရလည်းဘူးဝေဝေမင်းနဲ့စားလို့
ตะมารีอย่าเอาลูกกว่าโคโลชื่อเนี่ยแหละไอ้ตะมารียะเอาลูกกว่าโคโลชื่อเอาเช่นล่ะชื่อเป็ดกูมีเนี่ยแล้วมาพวกอ่ะเนี่ยเอาลูกบ่รู้โหลเลยเอาตะดีขาวบ่ดียาใส่ปัญญาเนี่ยชุแล้วก็มาตะดีขาวบ่ดียาใส่ปัญญาเนี่ยชุตะดีขาเลยได้กันแล้วหรอล่ะอะดีนี่ชุนานี่ติแล้วถั่วกันตะดีขาเนี่ยบ่ดีรู้ล่ะเนี่ย เออวุฒิยะนี่ตีนตัวนี่ชุนี่กับตะมาดิเนี่ยไม่อยากหรอกตะมาดิอ่ะชื่ออ่ะตัวแบบปัญญานี่ไล่ใหญ่ฮ้อปัญญาเนี่ยไล่ก็บ่ศีลบ่ศีลบ่ศีลก็อเปตะโพธิ์นี่ปัญญาก็ไม่ไปไปชะไปแล้วมุล่ะเดี๋ยวนี้อเปตกูเนี่ยกูเนี่ยสายนาละปัญญาก็ไปชะไปล่ะปูเนี่ยกูอัธุอ่ะมากับวุฒิยะนี่ตะราดิวุฒิยะนี่กูตีนตัวอัธุไล่สายนาเนี่ยนอกกันปัญญานี่ตัวก็ทรงทรงแยกๆไปบ่เนาะถ้าจังหวะนาเลยเอาเปียวก็เสีย
ตองนี้เป็นเนี่ยเอ้ยตองนี้300กว่าเจียวอาตุทุกข์ในการนิพพานอวิชชาโหนิลิบาหลุไตตองนี้เนี่ยเนาะอธิเกไม่ใช่ดอกดีเนี่ยเราไม่รู้สมหรอล่ะแกอารมณ์แล้วเฉยๆจะต้องมีตาบุญนาเนี่ยจ้ะอ๋อตัตตะโลกัตถะลุนะปิมารุเวเนี่ยพระญาติญาติสิทธิ์ดูเตลีตาเจ้าโพธิ์ดูเตลีตาเจ้าโพธิ์เมฆานาสัญญะในมาสีเมฆานาสัญญะในมาสีโลภะโทสะโมหะไถวีโลภะโทสะโมหะไถวีอิเมตังมาจิมะปะเล ในการยอมจองตรองเตียรีในการยอมจองตรองเตียรีสวัสดีเตียทุ่มปะในมาสีสวัสดีเตียทุ่มปะในมาสีอังโลกตรองเตียบอกเลยแกตุลมาเห็นนะเสียไปห้องมาอยู่ใจเนี่ยตุลมาเนี่ยก้าวขึ้นสู่การศีลานะตะกวาสุริยะดีนาลองยะอยู่ดีตัวนี้นางมาแต่ได้ก้าวป้องสู่ยาเตียโหเตียและอังโลกตรองก็ป้องอยู่ในตะกวา อาลมงค์ของพระญาติกาพระญาติมาฤาเจ้าตะกาเจ้ามหิหันตะกาญาณมาสอนตะกาสอนมาจีตะกาญาณมามีตะกามีมาศีตะกาศีมายินตะกาญาณมาวิยาวัตตะสอนตะกะปุญญังญาณมายินตะจีเนสิสะตะเมาะตะปุญญะตามีผู้โดยศีลาจีบาลีศีญาณนี่ตะกวายักกะดูยักเวตามีโรตะมีโรตะตันยินจีตะกวาลูมาละป้องลูมาเบิเบยาวีกวาวีโกสิทธิ์เนี่ยเนี่ยจำมาฉันหาดอภิ ไม่เนี่ยปุญญะได้มาโกเลี้ยงเนี่ยตอนเนี่ยก็ขึ้นในญาติบาสีผู้ต้องปรารถนาอยู่ด้วยว่าเจ้าโนมตาตุนาเนี่ยๆขอได้จักพี่รอสาธุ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 สา
ဒီနေ့ဘုရားကျွန်တော်တို့ကြွလို့အားလုံးဟာတော့
Lord.